YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာYes, bro. A few more now, I'm going to go. Yeah! Papi, that's it. Huh? I'm going to go to the house. Oh, see, I'm going to go to the house. I'm going to go. Yeah. A few more now, I'm going to go. Ah, see. Oh, a few more now, I'm going to go. Oh, I'm going to go to the house.ရောက်ကြမရှိတယ်ဘုန်းနဲ့အာဟုတ်ကဲ့ဟိုအဲ့ဒါဆိုကက်ရှာအမကြီးကအရင်တော့ယောက်ျားရှိတယ်အခုတိယောက်ျားမရှိတော့စုံပါပြီသူ့ကိုမခေါ်ခဲ့ရတာဘာမလဲငါပြောတာအိမ်တော်မရှိသေးတယ်မင်္ဂလာမဆောင်ပါသေးတဲ့အပြုဘုန်းနဲ့တို့ပြောတာရှင်းလား Yes bro ကလေးရမိုးထက်မြင်ယူဇနာတွေ့စောက်ခေမနှင်းဝေဝေထုံးမိုးလေနင်းနမယ်ခေါ်ရနင်းကနမဲရှိတော့အချက်ကကြီးမလိုက်လိုက်နင်းနမဲအေးဘာမှမဖြစ်ဘူးဟိုနင်းတို့တော့လုံးဘော့စ်ကောနေငါလည်းလိုက်ခဲ့ဦးလေးတောင်းပါလားဟေ့မင်းကဘယ်လိုခေါ်လဲဟောအကိုကြီးတောင်းပါပါလားဟေ့မင်းကလေပတ်သက်ရပတ်သက်ရတော့ဒီရုံးကိုရောက်လာနော်ဖြစ်နိုင်ငါတို့ရုံးမှာယောက်ျားလေးမထားချင်ဘူးနော်အဲ့ဒါကိုကက်ရှာတော့ရမှာမဟုတ်လားဖေရှာမရှင်နဲ့ဘော့စ်ကအပြူတွေပဲခေါ်ခိုင်းလာမင်းကအပြူလားမဟုတ်အေးမဟုတ်လို့ကိုယ်နေရာကိုသွားဟုတ်ကဲ့လာမင်းတို့တွေ့အောင်မလာလိုက်မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့
တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဘာပြောလဲ။ဘာပြောနေတာလဲ။ပြောလို့ရရှိတာပုံရင်းပြော။နော်။ရင်းကမြုံကထားနဲ့။ပြော။ဘာလို့ပြော။အမီတို့တွေကအလဲရောက်တဲ့မင်းကလေးလေးဆရာရဲ့။သိတယ်။အားကြောင့်တီးရင်နဲ့တီးပွင့်ရင်နဲ့ပွင့်ဆိုတယ်လို့ဆက်တော့လေ။အမီပြောကညာအဆွဲမလားဦးခင်မှာ။မလေးပြောလို့ပြောချင်နေစကားပေါ်မရလည်းမရဘူး။ကတော့လား။မိမတို့တို့တို့ပဲပြောအမီတို့ရာရည်သားထားမဲ့အရွယ်လေးဆရာရဲ့မိတို့ရဲ့ဆရာအရန်ဒီဒါမဲ့ငါကုန်နေမိတို့တွေဝန်ထမ်းချင်းချင်းရည်သားထားတယ်အဲတယောက်နဲ့တယောက်မျိုးလုံးကြီးနဲ့ကြီးဆိုင်နေတယ်ငါလည်းပြောမလို့နော်အဲ့တော့မိတို့ရည်သားထားချင်းအပြည့်အစုံထားအပြည့်မထားစိတ်တော့ထားတက်စီထားနော်အဲငါကုန်နေမှာတော့ရည်သားမထားရအဲ့ဒါငါမိမယ်ဒါလည်းပါမရှိတာရှိတယ်မရှိပါဘူးဟုတ်လားမရှိဘူးပြတာကဲတော့ဟဲ့ဘောဆာနေလို့ခဲကောက်တဲ့ခဲတာသွားခိုင်းတာသွားခိုင်းတာလားအေးသွားခိုင်းတာသွားခိုင်းတာသွားလိုက်သွားလိုက်တော့ဟဲ့စောစောစီအဝင်ဝမ်းအကြီးဆိုင်နေတယ်မင်းလည်းကဲတော့ Yes boss ဟဲ့ဤဘသူကြီးဘသူမှမကြည့်ပါဘူးဆရာဟဲ့ဟာဒဲဤတူတော်ပြောင်းလိမ့်နေကြီးစောစောပါလေဒီဘသူကြီးညာလေလို့ဆရာကြီးရပါဆရာဘာလို့ကြီးလဲလာလို့ပါဆရာလာလို့ကြီးကြီးကြီးရတော့
အစည်းအဝေးလုပ်နေတာတခါလူဖက်ဖက်ပုံပေါ့ဒီမန်းတော့ကကြောဖြစ်နေအဲ့ပြဟမ်အပြန်လာကမယ်ဟောညီမတို့အစိုးရရှိရပဲဒီမှာဒါအပြန်ပြန်လာကဒါလူလူပြန်နေမှမဟုတ်သေးဘူးနော်ဒီမှာကုမ္ပဏီထိတ်တိုက်ဒူးတိုက်အစည်းအဝေးလုပ်နေဟေးအော်ပါစံဒီကုမ္ပဏီကဟိုဟာတွေကိုဒီစုငွေပေးနေရအေးအေးအေးပြန်လာမယ်ဝါအေးဝါအေးဘာလို့ဒါပဲနော်အေးဟိုဟိုဒီဟိုအဲ့တော့ငါတို့ဦးတည်နေတာဘာသူမလို့လဲဟာဘာသူရမလဲကွာငါရဲ့တူးဒီတော့အချစ်ဆုံးညီမလေးညုတ်တင်ထွတ်ဘာဖြစ်လို့လဲဘောဒီဟာဒီမှာတယောက်တည်းနေရကြောက်လို့လေညာဘော့ဟာတရားရဲဆိုတော့ကျွန်တော်မိမနေနေရပဲရောက်သွားတယ်မိမနေရတော့အမပါဘူးအမအကြီးဆုံးမှသူကစိတ်သိမ့်မနဲ့ဘူးသူ့ကိုစိုးရိမ်လို့ဘောစီအဲ့ဒီအမေပြက်မယ်ပြက်မယ်ဟိုတရားရဲမင်းအမမင်းထက်တော့အုံတော့ရှိတယ်နော်ရက်ွက်တွေကလူကြီးခေါ်တိုင်းလေသူကသူအော်ဟေးဘောစိတ်ချတာဟာမဟုတ်စိတ်ကားလည်းမရပါနဲ့ကိုဘောမရဘူးသူကသူကြည့်ကြည့်စီတယ်လေမလို့ဘောစီပြက်မယ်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 သူချင်းငွေကြီးပေးထားတယ်အလားလိုက်ပါတော့ဘောစီရဲ့လို့ပါကျွန်တော်မလို့ပါနဲ့ကွာအမကိုစိတ်မချဘူးဘယ်ရင်တန်ကြွားတော့ဖုံးမဖွင့်ပါဖွင့်ပါအဲ့အဖြူကတမျိုးဟဲ့အဖြူကတမျိုးမလေးမိဘဟောပေါ့မင်းတို့ဟေးအမလေးချစ်ချစ်ဟာဘူဝါလေးသင်နာပြလိုက်တဲ့ခါလေးပြန်မိလေးချင်းဟုတ်ရဲ့လားဟမ်ဟောတာပေါ့ဟောတာပဲဟောပါလေကိုကြီးညို့ကွန်ပျူတာတက်ခိုင်းနေအဲကွန်ပျူတာဝယ်ပြီးတယ်ဆိုတာလုပ်ငန်းကျွမ်းကျင်အောင်နော်ကွန်ပျူတာပတ်သက်တဲ့လုပ်တွေကိုသိအောင်နော်အဲချက်တင်ဝင်ပြီးအလီလိုက်ကုန်ရှင်းလားကိုရလည်းချက်တင်ဝင်တဲ့အလီလိုက်တယ်လို့ကိုရဘသူကပြောလဲခုလိုမျိုး globalization ခေတ်ကြီးရဲ့မှာအင်တာနက်ကိုအသုံးပြုပြီးတော့လူငွေနဲ့ပဲချက်တွေလူငွေနဲ့ပဲချက်စကလုံးကြီးကထွားတယ်လူတာမထွားတာဟမ်အဲချက်တင်ဝင်နေတဲ့အပြာကူတရားစစ်တယ်ရအလုံးမရှိတဲ့ကောင်ကြီးအလေးလိုက်တယ်ကိုကြီးရကိုကြီးစကလုံးကြီးလေမို့တက်နေဟာအဲ့ဒါကြောင့်ကိုကြီးခုချိန်ကြီးမိမမြတ်တရားဟဲ့တိုင်ရည်မပြောနဲ့မဆိုင်နိုင်မပြောနဲ့နော်ငါမိမမြတ်တာနေကြောင်နားလေလားဟုတ်မဆိုင်နိုင်မပြောနဲ့မဆိုင်နိုင်မပြောနဲ့ကိုကြီးကလည်းလူချက်သူချက်ကြရရှင်ဟန်လိုက်ပါနဲ့နေနေပြီးတော့ရဟုတ်တာလည်းမဟုတ်ဘူးမမချင်းမကိုကြီးကတိပါလေနေစကားပဲနေစကားပဲနေစကားလည်းမသိနဲ့လူကိုရမှာငါမဟုတ်တာလူလို့ဖြစ်နေတယ်အဲ့ဒါဘာဒီမဒီကျောင်းကကိုကြီးကကြောင်တော့လေဒီခါတလေကျော်လေးပါလို့ခုမပေါ့နော်ကိုကြီးနော်အေးဟောခုတော့ဟဲ့ဖခင်ကကြောင်းတော့လေဟောတလေးစနေနိုင်လားဟဲ့ငါလူနော်ဘစ်မန်ဘစ်မန်ဟောပါပြီကိုကြီးကလူပါဟိုဒါမဲ့လေဟိုတကယ်လို့ကိုကြီးကကြောင်ဖြစ်မယ်ဆိုရင်တော့ကိုကြီးကကြောင်တူတော်လေးဖြစ်မှာကျောင်းလူကျတဲ့ခိုးလေးပါမင်းတို့ဟာတူတယ်လေပူတော်နဲ့မဆက်ဘူးပိုက်ကတနေ့ကကာမောင်းလာပင်မလိုက်တာမိမရေ34မှာအိုးမနာဟင်ကွာဘာလို့လာလဲဒီနေ့ဟဲ့နားနာနားနာအဲ့ဒါဆိုမင်းနားမနေရတဲ့ပုံလေးနားမနေရဒီမဒီမဘာတောင်ကြီးလဲဘာတောင်ကြီးမှလက်မလဲမနေမဲနဲ့လာပြီးတော့ရှင်ရလေကြော့ကြော့လေးနဲ့နန်းနဲ့ကြောင်ကြီးသိလားလူကလည်းချင်းတလုံးဖက်လွယ်ရုံနဲ့မကြောက်နဲ့ရှင်ဦးနော်ဒါတော့မိမ့်ပါရဲ့မင်းတည်ပြီးတာပါပဲသိရသိရသိသိတာပေါ့ရှင်ကြိုလေးဆရာနဲ့တိုင်ပြမယ်အခုထဟာမိမ့်ပါနားနားနားလေးဟာနားတော့မလုံးနဲ့လေဆရာနဲ့တိုင်ပြမယ်ထားနားနဲ့တိုင်ပြလားမိမ့်ပါနားအားအားပြေလုံးပါဟာနားလူဆိုတာလေတိတ်ခါနဲ့တမာတိနဲ့တီတီကြီးကြီးနေမှလူလေးသားတန်ဖိုးရှိတာနားလဲတာ
ဟုတ်ပါဘောကိုကြီးอ่ะဟိုကိုကြီးတို့အရွယ်လေးဆိုတာဖလန့်ဖလန့်ထားမှအရွယ်မှာမဟုတ်တော့ပဲเนาะဟဲ့ဟဲ့ငါ့ကိုရွက်တယ်လို့ငါ့ကိုလာလို့ငါနဲ့တက်တော့နဲ့တက်တော့เนาะဟမ်ဟုတ်လေဟာဒီဦးလေးအားမနေပါဘူးဟာဟာလေးတော့ဘောဒီဘောဒီကဲပါဘောဒီဘာမှမလုပ်ဘူးဘာလို့လဲဘာလို့လဲကျွန်တော်လည်းတော့ဘာလို့လဲကျွန်တော်လည်းလုပ်နေတာလေအမေကလည်းတော့ပြန်လုပ်တယ်ဒီမှာဘောကွာဘာဖြစ်လဲကျွန်တော်ဘာမှမလုပ်ဘူးဆိုတော့ဘောလေးနေပါတယ်ဘာမှမလုပ်ဘူးလေတရားတိုက်ခါတူမရပြန်လို့ပါလေဟုတ်ကဲ့ဟုတ်ကဲ့နေရစီအချမ်းပြန်ရစီဟုတ်ကဲ့ဟုတ်ကဲ့ဘာလို့ပြန်လဲဟုတ်ကဲ့ကျွန်တော်မဖောက်ပြန်ဘူးဆိုတာဘောလေးပြီးပါတယ်ဟုတ်သားပဲ။ငါတို့ကဘာဖောက်ပြန်လို့လဲ။ဘာမှမဖောက်ပြန်လို့။သူကမိမနဲ့ရနေတယ်၊မိမနဲ့ရနေတယ်ဆရာမင်းကြီး။မိမနဲ့ရတယ်၊မင်းဘာပဲသွားလဲ။ဘာလုပ်လဲ။ဘာလို့ဒီမိမအနက်နေရတာလဲ။မှန်ပြောလား။ဟိုကျွန်တော်ဘယ်မှမသွားဘူးဆိုတာဘောစီသိပါတယ်။ဟုတ်သား။ဟုတ်ပါတယ်။ဘယ်မှမသွားဘူးညီပါတယ်။ဒါညီလျှော်ပေးလိုက်ဒီအိမ်ကြီးနေပါတယ်။ဒီမပြောင်းလို့နေမှာဘော။ညီသေးသေးလျှော်လေ။ဩ။ဆရာကျွန်မတေချာလျှော်ပြီးမိ့တေချာတိုက်ရလာလေဆရာ။အခုသူ့အိမ်မှာနှစ်ခန်းနေနေတော့ရှင်ဝိုင်းနေတယ်။မိမနဲ့မရောဟိုနဲ့တော့ပုံရနေတာဆရာ။ဘာလဲဟာဟိုနဲ့ဆိုလိမ့်နာမဆရာ။တော်ပါသေးရဲ့ဆလိမ့်နိုင်ကဲလို့။ဟဲ့။မင်းပြောနေ။ပြောနေမှမမမမင်းပြောနေ။မင်းဘယ်သွားပြီးဘာလုပ်လဲ။ပြော။မင်းနဲ့မလည်းတွေ့နေ။မဟုတ်လေဆရာကျွန်တော်ဘဲမှမသွားဘူးဆိုတာလေပေါ်စီပြီးပါတယ်ရှင်းကြနေတာရှင်ဘဲမှမသွားဆိုဒီနေ့လည်းဘယ်လိုလုပ်ရပါလဲရှင်းသွားလို့လားရပါဗောအေးငါတီးပြီခင်ဗျာတီးပြီနင်းငါတီးရကုန်းငါတီးရငါကုန်းမငါတီးရငါအိုမယုံမမင်းစီဝေးလုံနေမင်းထွက်သွားရမလားဟာပေါ်စီရလေကျွန်တော်အဲ့လိုလင်းမထွက်ရဘူးဆိုတာပေါ်စီသိပါတယ်တွေ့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 မင်းဘာမှအပေါ်ရငါရှောက်ပြောနေမင်းကြီးကြော်ဒီကားရှိသေးတာနောက်တစ်ခါသွားရင်ငါခွေဆုံးမှာနော်ဘုရားမင်းလည်းနောက်တစ်ခါမင်းသွားရင်သွားကြမင်းကငါခွေဆုံးမှာဒါပဲဟုတ်ကဲ့ပါကျွန်တော်လည်းတယောက်တည်းမသွားတတ်ဘူးဆိုတော့ဘောစီတိပါဟဲ့ဘုရားမင်းနောက်ကဟိုဘောနောက်ကအဲစီးရောမထုတ်လားစီးရောတော့ဟိုဘောတိပါဟဲ့ငါသဘောပေါက်ပါနော်ကြည့်ဒီတစ်ခါတော့ရှိသေးတော့မိုးနဲ့ချုပ်နေပေါင်းနေကြတယ်မကောင်းနော်နောက်တစ်ခါဒီကောင်ဓာတ်မျိုးလို့ရင်ငါခွေဆုံးမှာတော်တော့မဟုတ်ကဲ့ boss ငါပြောတာကြားတယ်နော်ကြားတယ် boss မင်းနောက်တကငါမပါပဲမင်းတယောက်တည်းငါမျက်စိရောက်ကမင်းဘဲမှမသွားရဘူးကြားလားဟုတ်ကဲ့ boss ဟမ်ကျွန်တော်တယောက်တည်းဘဲမှမသွားတတ်ဘူးဆိုတာဘောစီသိပါတယ်နောက်တကဒါမျိုးအနဲ့ရောက်လို့လားအခန်းထဲရှိတော့ဘဲမှကိုလာကုန်ပါဟာပြီပြီတော့ပါဒီမနုဿဒီကောင်ဒီကောင်လေးမပြောခဲလားဒီလည်းကြားတော့ပြီးသားကိတ်ကိတ်ညိုလာပြီလားကိတ်ဒီမှာလေးကိတ်ကညီမလေးပြင်ပေးထားဟာဒီမှာပေါမုံမီကင်ထောပတ်တော့ကော်ဖီလေးညီမလေးဖြော်ထားရနော်ညီမလေးအစိုးရထားပြီးဖြော်ထားကိတ်တောက်တောက်မယ်အမေညီကိုလည်းဖြော်ထားလားဟုတ်တယ်ကိုကြီးရဲ့မလေးနားရှိလို့လားကြားရနော်ဟွန်းဩကိုကြီးရလည်းဟုတ်ပါတယ်ဆိုညီမလေးကိုလည်းမနဲ့အစိုးရထားပြီးတော့ပြင်ဆင်ထားဘာလို့ပြင်ဆင်လားညီကိုညီပြင်ဆင်လားဟမ်ကဲပြောသမ်းပါဦးအဝတ်စားတောက်တောက်ပြုံဒါပဲကိုကြီးရလည်းကြီးရစနေနေ့လေအဲ့ဒါဘာဖြစ်လဲစနေနေ့မှာတိသားပဲမဟုတ်ဘူးလေဟိုစနေနေ့ဆိုတော့ညီမလေးမွေးနေလေအဲ့ဒါဖះရသွားမလို့သွားမယ်ဆိုတော့လည်းကိုကြီးခွင့်ပြုမှာပါဟောဖះရသွားမှာကိုကြီးခွင့်ပြုမှာငါခွင့်ပြုငါဒိဋ္ဌိပြုမှာပြောပါဦးဘယ်သူနဲ့သွားမှာလဲညီမလေးကအိမ်ရဲ့တိတ်ခါနဲ့သွားမှာလေအိမ်ကြီးရဲ့တိတ်ခါဟဲ့ဒီနာမည်ငါမကြားဘူးဗလားဘာနင်းငယ်ငယ်ချင်းတိတ်တယ်လားမဟုတ်ဘူးလေကိုကြီးရဲ့ဟိုမြမလေးပြောတာဟိုအင်ဒရီရရတိတ်ခါရှိရှိသွားမယ်အဲ့လိုမျိုးအဲ့လိုမျိုးရှင်းအောင်ပြောရှင်းအောင်ပြောအဲ့လိုသွားလို့ရှင့်မြမလေးကလည်းဘယ်သူမှမနှောက်ယှက်ရတော့ဘူးပြောပုံဆိုပုံလေးရတော့နော်ခွင့်ပြုခြင်းတွေကကောင်းတာဘာခွင့်ပြုခြင်းတွေကကောင်းတာလဲသူများဖျားသွားပြီးကုသိုလ်ယူမဲ့ဟာရှင့်လိုမျိုးဖျားမရှိတရားမရှိရဒိဋ္ဌိမဟုတ်ဘူးအမေငါ့ကိုများဒိဋ္ဌိ
ไอ้เดทที่อยู่มันนี่ฉิ่นนี่นะหมูล่ะก็สมอบูรีมาบอกเนี่ยโหมานีนีมีโบจองเลยมางดูยีถ่ายเนาะขอตั๋วขอตั๋วพอยะเลยก็เกือบเลยไม่ขอตั๋วหรอกบ่าวนายกตั๋วล่ะสรเตี่ยวใส่น่ะเตี่ยวหนีเนี่ยเอามั้ยเตี่ยวแท้ตั๋วแล้วบ่ดูมาหนีเสียไม่รู้เลยพี่พยาตั๋วล่ะเว้ยกูเนี่ยอพอมาไม่รู้ล่ะมินูนี่สกาตลอดตัดเลยล่ะสกาตลอดทวาเลยไอ้เหล่าสกาทวาแล้วดูอ่ะเหี้ยนี่ล่ะได้ล่ะฮะแกบ่ากูเนี่ยกูไม่ยอมสรญาติมาเนี่ยพยากูกูไหนไล่บ่ไปเนาะเฮ้ๆเอ็งงาดิมาอูดิยုံมะตั้วเนงาก็ดิมาพยาชิกูเตียถ่ายได้ล่ะมาบดีเส้นได้ล่ะไอ้หลูพยาชิกูเตียถ่ายเนี่ยงาโหอลุตั้วอ่ะสิกชิ้นน่ะนี่ติยะตันเนี่ยแกตั้วๆนี่ตั้วเนี่ยเมมตั้วเหรอวะโหเนมี่นี่เลยมะตั้วตั้วเนมี่เมียตั้วเอาซะญาติตั้วแล้วมั้ยนะเอ๊ะอ๋อกึ๋ยปามุดิก็ซ้ําน่ะซ้ํามาวะเนี่ยซ้ํามาอ่ะแต่แกตั้วไปตะๆๆเออมึงนี่ปยายาโอขัดเนี่ยแหละบาผิดนี่มันกูไม่ดีหรอกมาดิซุปเปอร์เปลี่ยนแล้วเนาะตัวจ๋าเสียยังไม่หมดเลยสุขนะเนี่ยเอาเลยโอเคๆตะล่ะเฮ้ยมาล่ะเฮ้ยไปแล้วมาดูจ้ะเฮ้ยเนี่ยที่บอกเธอเนี่ยเราเนี่ย KTV ตั้วมั้ยหรอล่ะเฮ้ยพ่อๆเลยก็จ๋าเลยเออเนี่ยแหละพี่สาวจิ๋วของเราเนี่ยพ่อพ่อเนี่ยตลอดดูได้ติล่ะแม่อ่ะพ่อพ่อมาแล้วนูอ่ะแหละเมเมล่ะสุดต่อดีอ่ะตูดีเนี่ยสาบี้งารู้เมเมลูก็ขออ่ะเมเมมาดิเนาะทีนูเนี่ยเลยนูပြောจินญาดิเว้ยชอบပြောเนี่ยจ้ะดิมางาว่าแม่อวยซะดิแท้มาดูแล้วมันไม่ติตูเนี่ยก็ไม่สามนาเนี่ยงาเองอ่ะเนี่ยบลูမျိုးถั่วลาอ่ะเลยสว่าไม่ติโหลล่ะฮึပြောบ่ล่ะเปิ้ลแกต้วมๆต้วมๆต้วมๆล่ะไอ้เนี่ยพ่อมาอ๋อก้าวมาแล้วมาบ่ดิไต้หวยผิดก่อนเนี่ยแหละอ๋อคิดๆต้วมมั้ยฮะลาบาไม่ไปไม่ไปไหนสิดูล่ะพี่ไปมาแล้วลงๆๆเออจะพูดก็เพียงงาบักอ่ะเนาะแล้วกูมา
ဟာဟိလေဘာခိခိလေညနေဘိုးကိုမသိဘူးဟမ်ဘာပြောနေလို့ပြောရပြန်ဖေးရဖေးရနဲ့ဘာဖေးရလဲဟမ်တခါတည်းဒီပြီးတော့မနေကတိတာလေးလူမြင်ကောင်းသူငန်းတခါတည်းဟမ်စုံညံပွက်တော့ရိုက်ပြီးတော့ငါမျက်နှာဘယ်နာတော့ထားမှန်းတော့မသိဘူးဟမ်ရှက်တာရှက်တာဒါမလဲနေသိခါဒီတမာကြီးနေဟမ်ကိုကြီးကိုရောဘာထူးလို့လဲညီမလေးမျက်နှာဘယ်နာတော့ထားမှန်းတော့မသိဘူး ညီမလေးအောက်ဖြစ်နေညီမလေးတကယ်ချင်းကိုကြွားထားလိုက်တာညီမလေးကကိုကဘလောက်ထိတိတ်ခါတမာကြီးကြီးကြောင်ဆိုတော့ကြည့်အောင်စုံမဆုံတော့ကဲတီဗီတဲ့မကြည့်မငယ်ရှက်လားမရှက်ဟဲ့ဘာရှက်ရရှိလဲငါလမ်းသက်သွားတာမဟုတ်ဘူးငါကတ်စတမာတွေကိုငါလိုက်ပို့တာလိုက်အဲ့ခန့်တာနားလဲလားဟမ်ညီမလေးကညီမလေးတကယ်ချင်းကညီမလေးကိုအတင်းခေါ်လို့လိုက်သွားတာတိလို့လားအဘိုးမပြောနဲ့နင့်တကယ်ချင်းနဲ့ဖះဘော်အထ
ဟမ်မရင်မုံးအင်းကြီးပဲကိုတော်လေးဟမ်စီးစမ်းမောင်ကူကတာဟမ်သူ့ကိုဒီဘာမှအောင်မင်းနဲ့ဒီပြောင်ပြောင်နဲ့ဂျိုသားလူလူဟိုမွေသားလူလူနဲ့ဘာမပြောလိုက်ရှင်တို့ခါတယ်ကော်ဟိဘာလဲဒီခါမှာယောက်ျားလေးတွေပဲ KTV သွားပြီးတချို့ဆိုတာမှမဟုတ်တာမိန်းကလေးလည်းသွားလို့ရတာပဲသူကညီမလေးတို့သွားရဆိုတာမိန်းကလေးတွေကြီးပဲသွားတာမတော်မိန်းကလေးချင်းတချို့ဆိုရကားအဲ့ဘာဖြစ်လို့လဲဘသူမှလည်းမထူးကတော်တယ်ငါ့ကိုကက်ကက်လောင်ပြန်ပြောနေနေဒီမှာငါကယောက်ျားလေးနော်ဘာမှမဖြစ်ဘူးငါအရွယ်နဲ့ငါပဲဘာလဲဖြစ်ဖြစ်ဘလို့ပဲနေနေငါထိမ့်နိုင်တယ်ယောက်ျားလေးတော့ဘယ်နေရာသွားတင့်တော်တယ်မိန်းကလေးဆိုတာမသွားတဲ့နေရာရှိတယ်မလာတဲ့နေရာရှိတယ်တွိုင်းအနေဖြစ်မဲ့နေရာရှိတယ်အဲ့ဒါကြောင့်ငါပြောနေတာညီမလေးလည်းကိုယ့်ကိုထိမ့်နိုင်တော်ပြီမပြောရတော့ဟာကိုယ့်ကပြောမှာပဲညီမလေးကိုယ့်ကိုထိမ့်နိုင်တာပဲဘာဖြစ်လို့လဲမပြောနဲ့တော့ဒီမှာနောက်နေ့ရက်စာရင်ဘုရားမသွားတော့အေးဘုရားဘူးကြီးအရင်ဘုရားဘူးအဲ့ပြီးတော့ဟိုကွန်ပျူတာတင်နေမတက်ရတော့နေ့ကငါကိုယ်တိုင်ဆရာခေါ်ပေးမယ်အိမ်မှာပဲတင်ရမယ်ကိုယ့်မတရားကိုယ့်လုံးဝပဲမတရားဟွန်းကတိပြီးသွားရခြင်းတူတူညီမလေးပဲအဖြစ်ပြောနေတာပဲတူတူကြတာမဟုတ်တာကြာတကယ်ပဲသိတော့အောင်မငါ့ကိုဆောရကတက်ရှင်နေတယ်ဟေးဒီမှာဒီပြေကိစ္စပဲခွင့်လွှတ်နိုင်မယ်နော်ဒါမျိုးတော့မရဘူးမျက်တင်ထွက်တဲ့တထွက်ပဲရှိတယ်ဘာတထွက်လဲဒီမှာလည်းနုတင်ထွက်တယ်နောက်တထွက်ရှိတယ်ဟွန်းအော်ရေဟုတ်သားပဲအေးနှစ်ထွက်ဟဲ့နှစ်ထွက်ရေလာပြီးတော့ငါ့ကိုလာပြိုင်နေတယ်လုံးအောင်ရှိပေါ့ဒီလာချိုးတယ်ဘယ်ယောက်ကြီးအဲအားလုံးပါနှစ်ယောက်ပါ boss ရပြီအားလုံးတို့ထဲခေါ်လိုက်နှစ်ယောက်စလုံးလား boss ဟဲ့နှစ်ယောက်စလုံးငါဘလို့နေတယောက်ချင်းကငင်းရဟာဒီတယောက်ကြီးခေါ်လိုက်ဟုတ်တယ်ဟွာတယောက်ချင်းကြီးခေါ်မှာပေါ့ boss boss တင်ပြီးတဲ့အစီအစဉ်ပြတ်သွားပါပြီခင်ဗျာ။ဟိုကျွန်တော်ညီမလေးရေဟိုကျမ်းမာရေးကြောက်။အဲနောက်တကဟိုရှောက်တော်တွေခေါ်လိုက်ကြပါမယ်ကျိုးသားကြီးပေါ့နော်။ကြီးသူများကြောက်ပါလေ။မကောင်းဆိုရင်မကောင်းလို့ထားရပြောလိုက်တာရပါလေ။အလုံးများပေါ်လွန်းလို့ဒီပြစ်မှာပွားဆောင်မယ်။ဟာလေနာမေပေါ်လေနာမေပါမယ်။
าตินบิ้วชอบดอกเลยดอกปอง900เสียไม่รู้ว่าลูกแท้ไม่ยีไล่พี่อ่ะงะมาเฮ้ยพี่ๆๆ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 
မလေးနင်တော့ထောင်လို့ရှိရင်ဒါတော့မခိုင်ဘူးလားကျွန်တော် boss ကလေသူ့ဝင်လေးခံနိုင်အောင်ပဲစောက်ထားလို့ပါခင်ဗျာဟိုဒါနဲ့ဟိုတော်ကြီးကိုခါးငါပြရအောင်ဘယ်လိုခေါ်လဲနင့်ရွယ်နဲ့ငါ့ရွယ်ကိုမြန်နေကတော်ကြီးခလားဟိုကျွန်တော်ဘလို့ခေါ်တော့တော်ကြီးဟိုခေါ်တယ်မမသိရင်ပြီးတာပါပဲဟိုတော်ကြီးကိုကန်းထားပြအောင်လေကားကြီးကြီးကားမအောင်ဖြစ်မယ်ထင်တယ်ဟုတ်ပြီဒေါ်လာနည်းနည်းဖြစ်နေနော်ဟုတ်ပြီဒေါ်လာနည်းနည်းဖြစ်နေစကားစင်ရင်ပြောဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့နဲ့နေတတ်မအောင်နင်တို့စီကငါ့ကိုဘာလို့အလုပ်လုပ်တာအော်ဒီလိုပါဟိုကအလုပ်ကတစ်ခုပဲရှိတာလေလာလျှောက်တဲ့လူက2ယောက်ဖြစ်နေတော့ဘလို့ပဲဖြစ်ဖြစ်တယောက်ကတော့ပြုတ်မှာပဲအဲ့ဒီပြုတ်တဲ့တယောက်ကငါဘာလို့ဖြစ်ရတာလေအဲအဲ့ဒါကျွန်တော်လေအမှန်တိုင်းပြောရမလားလေပြောစိတ်မဆုံးနဲ့နော်ဆုံးပါဘူးဟိုဒီလိုပါဟိုညီမလေးကိုစာပြရမှာလေတနေ့ကုန်ထိုင်ပြီးတော့ပြရမှာလေအဲ့ဒါမသိလေလေအဲ့တော့အမှန်တိုင်းပြောမယ်နော်ပြောပါဆိုစိတ်မဆုံးနဲ့နော်ပြောဟုတ်ဟိုကျွန်တော်တို့ဒီမှာရှိတဲ့ခုံတွေကလေဒေါ်ကြီးဝိတ်ကိုခံနေတဲ့ခုံတွေမရှိလို့ပါဟာဒါလေဟာဒါလေနော်အမေဟာဖြစ်လာပြီဟိုကျွန်တော်ကားထားပေးပါမယ်ကားတကြီးကားပေးမယ်လေမလာမလို့ဟာဟာမောယက်ကောနော်ရှင်တင်းနေထုံမှာပြီးပါရဲ့ရှင်မကြီးစရာပြောတာပါရှင်မဟုတ်ဟိုဒီရှင်မရဲ့ဟို CV ပေါ်တော့ကျွန်တော်ဖတ်ပြီးပါဟုတ်ရှင်မအပြင်မှာပို့ပြီးတော့ချောတယ်လို့ထင်ရတယ်နော်ဒါတော့ကျွန်တော်ညီမလေးကိုဟိုစားသင်းရုံနဲ့မဟုတ်ဘဲနဲ့ဟိုခုညီမလေးရင်းတယ်လို့သဘောထားပါဟုတ်အမြင်မတော်တာတွေ့နေစုမှာကျွန်တော်လည်းစုံမနိုင်ပါနဲ့။အေးဟောဟိုကျွန်တော်လည်းဟိုမိသားစုနေလို့ပေါ့နော်။အဲဟိုရင်းနေစုံမနိုင်ပါလေလို့ပြောတာ။အဲကျွန်တော်အိမ်ကိုလည်းအချိန်မီဝင်ထွက်သွားနိုင်ပါလေ။ဟုတ်လေ။ဟုတ်ကဲ့။ကျမဟိုဟိုညီမလေးကိုလေဘယ်နေ့လောက်စာလာသင်ရမလဲ။အေးကျွန်တော်စဉ်းစားရပြောရရင်ဒီနေ့ကိုသင်နေချင်တာပါ။အာဟိုမနေ့ကမှစာစတင်လို့မရဘူး။ကျွန်တော်စကားပြေပြောတာပါ။ဟုတ်ကြပါလား။အဲ့ဆိုကျွန်တော်တော့ပြန်ပြပါအောင်နော်။ဟုတ်။ဟွာ။ထိုင်လို့မရထားလို့မရနဲ့။မျောရဲလို့ကတော်တော်မိုးပါလား။ဒီအမလေးငါမြုံနေတယ်တော်တယ်များလှုပ်လာမသိဘူးဟမ်ခုတ်ဆက်ပြန်နဲ့အကဲပူရာကြအောင်မဲဩဆီယမရဲ့ငါပါလှုပ်လို့လောက်အောင်မကိုမသိတဲ့ဆီယမရဲ့ချမရပါရုံးရက်ကဲကျွန်တော်ဆီယမမလာလို့လို့လာမှာပေါ့ရှင်ဒါကျမလို့ပဲလမ်းမှာမိပွိုင်းနဲ့မင်းနေလို့ပါကျမမိဘမင်းရက်လားအမုံလေကျမရက်တာတော့ပဲဟုတ်မလဲဟိုကျမတက်စင်းနဲ့လာတာဆိုတော့မိဘမင်းကရက်တာပေါ့ဒီကျမဆရာမရက်နေရတာကျမဟိုကျမတက်စင်းနဲ့စင်မပြူးဆိုရင်ကျွန်တော်အကျိုးပို့လို့ဝင်မယ်လေကျမနှုတ်ဆိုပြင်းပန်းနေတယ်ရပါတယ်ဟိုသတင်းစာမှာကြော်ညာတဲ့ကလည်းကျိုးပို့တောင်းမယူလို့ပါလေဟောသတင်းစာကလည်းသတင်းစာရပါဆရာမရေဟိုတကယ်လို့ဆရာမတို့အနေနဲ့ဆိုရင်ကျွန်တော်တမျိုးစီစဉ်ရပါတယ်အဲ့ဒါကျွန်တော်သွားလာခက်ခဲနေမှာဆိုလို့ရပါတယ်အမြတ်တထွေကျမတော့လာအဆင်ပြေပါတယ်အခုတခြားအင်္ဂလာမလို့တက်စီစီးလာတာပါရပါတယ်နော်တိတ်ဘာမို့ပါဟုတ်ရင်းကြီးခေါ်ကြည့်ရအောင်အော်တင်းရဲ့ဟိုကိုကြီးအရင်ညီမလေးခေါ်သူကိုကြီးရွက်ခေါ်ပေါ့
ဟုတ်ကဲ့ဟုတ်ဒါနဲ့လုံသွားတယ်မလားဘာမှပါဟိုတိတ်ပါများလို့အောင်မယ်လို့စောင့်မသွားနိုင်ဖြစ်နေရလေမနေ့ကဆီယမမမြောက်သေးလို့ဆိုပြီးတော့မြောင်မြောင်နဲ့ဒီတိတ်ပါအာညီမလေးမှန်တာပြောတာဆိုတာတမတိတာဟိုဆီယမမလာသေးလို့ဆိုပြောလေကိုကြီးစောင့်နေရလေမနေ့တရားလေအဲ့ရနိုးလာခေါင်းလာမဖြူဒီတိုင်းထိုင်ဆောင်ဟာရှောက်ပုတ်ရရှောက်မပြောနေလားဘယ်နဲ့ဟဲ့ဒီဆီယမမကိုဆီယမမဆီယမမနဲ့မခေါ်တော့နဲ့လေငါတို့အိမ်ရတာမိသားစုတော့ဖြစ်သွားပြီဆိုရင်းနှီးခေါ်ဗောမမအဲတိတ်နော်ခေါ်ရရဲဆီယမမနော်အဲ့စကားမစကားကြီးလုံးမသွားသေးဘူးလားသွားမယ်မဖြစ်နဲ့ဟုတ်ကိုကြီးအရင်ချိန်နေဆိုလို့ရှင်ဒီမှာရှိမှမရှိတော့တာကိုလာမကိုလာမရှိပါလေမကိုရော်လေလုတ်ပေးစီရရှာလုတ်ပေးပြီးအလုတ်ခေါ်သွားတော့အကောင်းဒီပိုင်းတိတ်ချဖိပေးတာအောင်နော်ဘောစီစပေးရတဲ့ရှုပ်ပွားရရပဲဘောစီဂျဲလုံးလားဟဲ့ဘာဂျဲလုံးလားမဟုတ်လေစပေးသက်သက်ရကျွန်တော်တို့ဂျဲလေးနဲ့ပြတ်နေလုံးမလို့ဟုတ်မလုံးဆိုတော့ဟဲ့နေရောလေဆင်းမမနေမလို့သွားမယ်မိပါပြင်လာဒီမှာငါပြောနားထောင်အောင်ဆင်းမနေဘူးရဲ့လာလာလူလာကုန်လုတ်ပေးလိုက်နော်ဟုတ်ပါပြီကိုကြီးရဲ့အိမ်မှာညီမလေးတရားလို့ရှိပါကိုကြီးစိတ်မပူနဲ့အလုပ်ကိုဖျက်ဖျက်တန်းတန်းသွားနော်အိမ်မှာလာလာဟုတ်တယ်လားဩနားပါဘူးမင်းရတယ်ကွာဒီမှာအေးစိတ်အောင်လုပ်မစရာချစ်တဲ့ခါကျတော့ तू ကကိုယ်ကိုချစ်တယ်။ဟာ तू လေးကကိုယ်ကိုချစ်တဲ့ခါကျတော့ तू ကပိုးပိုပြီးတော့ချစ်မိတယ်။အဲအဲ့လိုချစ်မိတဲ့ခါကျတော့တက်ချရတဲ့ तू လေးနေမကောင်းရလားစားလို့မဝင်ရလားအိတ်လို့မပြောရလားဆိုပြီးတွေးပူရတာတစ်မျိုး။ဟောကျွန်တော်ကအခုလိုမျိုးအပြင်မှာအလုပ်လာလုပ်တဲ့ခါကျတော့အိမ်မှာကြံခဲ့တဲ့ तू လေးကအဆင်ပြေပါမလားဆိုပြီးတော့စိတ်ပူရတာကိုပြောတာစိတ်မောတယ်အဲ့ဒါကိုပြောတာ။ဟုတ်ပါ့။ဟုတ်ပါ့။ချစ်ရမှာဟုတ်။ဘာလဲမောတယ်အချစ်အချစ်အဲ့ဒါအချစ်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 ဟုတ်တယ်ရှင်ဘယ်နဲ့ကြောက်တာလဲငါအယူတည်တယ်မှာမင်းတွေ့ပြတယ်။အိုးဘောစီကဝမ်းသာလို့ပြောတော့ပါဘောစီကအချစ်ကိုတွေ့ပြီဆိုတော့ဘောစီကစာနာတက်သွားပြီချစ်ကြောင်ဖြစ်တဲ့လူတွေတော့ဟိုဟိုအဲဟိုတို့နေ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 ပါဦးဟိုဒါနဲ့ဘောစီကဘယ်သူ့ကိုချစ်မိပါလားတဲ့ဟဲ့ဘောစီရေပေါ်တွေထိုးနေကြ။ဟဲ့။ဟာ။အော်ဘောစီရှက်နေတာလား။အဲဘောစီကလည်းပြောပါမရှက်ပါနဲ့။တပည့်ကျော်ကြီးကိုပြောပါတပည့်ကျော်ကြီးကတိမာပေါ့။ဟိုမှာလေဘောစီတက်ဆိုရင်ပါရမီပြည့်ပြည့်လွမ်းမောက်ပါဘောစီရဲ့။အဲဘောစီကျွန်တော်ပြောပါနော်ဘယ်သူလဲ။ပြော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 ။ဟေးပြောပြော။မင်းကငါတပည့်အရင်ခေါအောင်ကြီးဆို။အေးပြောပြောပြော။မောပါ။ဟိုအိမ်မှာဟိုမှာလေးနုဆာလာတင်ပြနေတဲ့ဆရာမဟာဒါပဲလိုက်ပဲကိုတော့ very good very good ကန်လိုက်တော့ကန်လိုက်တော့ကန်လိုက်တော့ဟိုကန်လိုက်တော့အားမကြီးလေကန်လိုက်တော့ဆရာဟ
ဘာဖြစ်တယ်လဲတပိုင်ဆရာကျွန်တော်တို့အလုပ်ထွက်စာလာတင်တာပါဆရာဟေးအမေတို့ဘယ်လိုဖြစ်နေလဲအလုပ်ထွက်တာတည်းရတယ်ဘာဖြစ်လဲဒီကုမ္ပဏီလောက်ကအဆင်မပြေဘူးလားဟိုဆရာကုမ္ပဏီမှာလုပ်လို့ရတာအားလုံးအဆင်ပြေပါတယ်ဆရာဟင်အဆင်နဲ့ပြေတယ်နဲ့မင်းတို့ကဘာလို့ထွက်စာငါစီတန်းတင်လာလဲဟောဦးဆရာဆရာချမှတ်ထားတဲ့စည်းကမ်းကိုကျွန်တော်နှစ်ယောက်ချိုးဖောက်ပြီးလို့ပါဆရာသူတို့တွေဘာတွေဘာစည်းကမ်းချိုးတီဦးလေးပေါ်လာလေဆရာဦးလေးကပဲသိပါမယ်ဆရာတက်ကြီးဆရာဘင်းကဘယ်လိုလဲဘယ်လိုခေါ်လိုက်လဲဘယ်လိုခေါ်လိုက်လဲကိုကြီးမသိဘူးလို့ဟိုဒီလိုပါဆရာဟိုဆရာကလေဟိုဝန်ထမ်းချင်းချင်းမချစ်ကြရဘူးလို့အမိန့်ထုတ်ထားတယ်လေကျွန်တော်တို့ကအဲ့ဒီစည်းကမ်းကိုချိုးဖောက်ပြီးတော့ကျွန်တော်တို့ကအရန်ကိုချစ်နေလို့ပါဆရာအဲ့ဒါကြောင့်လို့ထွက်ဆန်လာနေတာပါဆရာဟမ်ဟေးလေဘာတနေဒီစည်းကမ်းချက်ကလည်းငါကိုယ်တိုင်ချမှတ်တဲ့စည်းကမ်းဆိုတော့အဲပြန်ယူသိမ်းပြန်ရင်လည်းအဲစည်းကမ်းချက်တန်ဖိုးမရကြမယ်နော်အဲ့တော့ငါကုန်ပြန်ရင်ဝန်ထမ်းအရာလည်းတို့ကြာရော့သွားမယ်အဲ့တော့မင်းတို့နှစ်ယောက်တည်းကွာတယောက်ပဲထွက်တယောက်ပဲထွက်တယောက်ပဲထွက်တယ်ဆေးရထွက်ဆိုလဲတမီးတို့ကနှစ်ယောက်လုံးထွက်ချင်ပါလေဆေးပြီးပါလေသိချစ်တော့လေဘယ်ခွေးနေမှာနော် the right boss အဲ့တော့ဒီလိုမင်းတို့ညောက်သလားမထွက်တော့လေမထွက်တော့လေငါကုံညောဆက်လို့ဟုတ်လားဒါတိုင်းတော့ဆရာတကယ်ပြောရတော့ဆရာအဲ့ဒါသလိုချင်းကျွန်တော်ညောက်လွတ်လွတ်လပ်လပ်ချစ်လို့ရပြီနော်ဆရာဟာဟဲ့ဟဲ့မင်းအဲ့လိုပြောမလုံးနိုင်ဘူးကွာဒါရုံးခံကွာမင်းတို့ကလေမင်းတို့ကိုလုတ်ဆရာရှိရလုတ်ဖို့ငါဆရာရဲ့အလုပ်ရဲ့ပြီအောင်လုပ်ကြတာအာလုတ်ပါပါဆရာဆရာခိုင်းတာကိုလည်းကျွန်တော်တို့တာဝန်ကျအောင်လုပ်မယ်ကျွန်တော်တို့နှစ်ယောက်လုတ်ဆရာရှိရတယ်လုတ်ပါပါဆရာဟုတ်ပြီသွားတာပြီအောင်လုပ်တာဝန်ကျအောင်လုပ်တာဟုတ်ပြီသွားတာဟုတ်ပြီကျေးဇူးတင်ပါတယ်ဟေးလုတ်ဆရာရှိတယ်ဟဲ့မင်းလည်းလုတ်ဆရာရှိတယ်လို့လုတ်တော့ဟုတ်ကျွန်တော်တို့ကျွန်တော်ပြီအောင်လုပ်မှာပေါ့အေးအဲ့ဒါလုတ်ဖို့လုတ်ပါမင်းနီဘာလုပ်နေလဲ။ဟမ်။ကွန်ပျူတာတင်နေရလေဘာဖြစ်လို့လဲ။ဟော။ဒီပြေငါဟိုဘာလုပ်နေလဲလို့မေးကြည့်ရ။အမလေးကိုကြီးရဲ့မသိရင်ခတ်မယ်။ကိုကြီးကညီမလေးကိုချက်ကင်ဝင်နေရလား။မမတဲ့ကိုချက်ကင်ဝင်နေရလား။ဟာဟဲ့ဘာချက်လို့လဲ။ကိုကကြားသွားမယ်တခါ။ဟင်းကိုကြီးရလေလာညာမနေနဲ့နော်။အိမ်မှာညီမလေးလည်းရှိရမမတဲ့လည်းရှိရ။ဗါလေ။ကိုရမတိတ်နဲ့ပြောကြတော့ဖုန်းဆက်တာလားဟာလားငါလေးကိုခေါ်လိုက်မယ်နော်ဟဲ့ဟဲ့ဟေးမလုံးနဲ့နော်မခေါ်နဲ့ခကြလားမခေါ်နဲ့နော်ဒီမှာရှိနေပြီးရောအဲ့နင်တို့ယူကိုရှိမှရှိရတော့ဖုန်းဆက်ကြည့်ဒါပဲဒါပဲဒါပဲအဲ့ဒါဒေရီပါကင်လိုက်ကူပါကင်တွေဆောင်းတော့ပြင်လို့ဆိုပါလားဂျုံလုံးလေးလက်ဆင်ပေးလိုက်အောင်ပါပဲနေမကောင်းဖြစ်နေအများကြီးပဲနားရမှာဆိုလို့ရှိရင်တော့ဝေးစီကိုညက်နေညက်ပြီး Hey Benne o ဘာဖြစ်တာလဲတဲ့နော်ပပီးတော့ပွေးလို့မရဘူးဒီမိုးရွာစစ်ဖြစ်ကြအောင်ပြက်စစ်စီးနေတဲ့မိကောင်းတွေကိုလက်ထိုးပြီးတော့တက်တည်ကြမှာဖြစ်တယ်အာမေငွေမနာနဲ့ခွေးမသာမဟုတ်ပါဘူးငါအောင်ဆုံးတူဖာရေညူရေနှစ်ယောက်ပါကင်းနီးလူတိုင်းရေးစင်းနေသောလေညီမလေးညီမလေးကိုပဲစာသင်ပေါ်တက်သွားတယ်။
ဟိုတိတ်မပြဲနေဘူးခလာလေရှင်မလို့လိမ်မာပြနေလာဒီကောင်မလေးတော့ဒီချင်ရတဲ့လူမျိုးတွေအိမ်ပြန်တဲ့ချိန်မဟုတ်ဘူးပဲ။အော်ဒုက္ခပဲ။ဟိုတဲ့ရတမျိုးတင်တော့ပါပဲ။ဟိုဒါကအမြင်နဲ့မဟုတ်ဘူးလေ။ဒီမှာငါဒုက္ခရပ်ပြန်လာတဲ့ခါကျရင်စောစီးပြန်လာရင်နားနားမှာဘော။ဟုတ်တယ်ဟုတ်တယ်တော့တဲ့။ဟုတ်ပါတယ်။တဲ့ဘယ်လိုလဲ။ရတယ်စောစောတည်ဟိုက်တာဆွမ်းနားလိုက်ပါကျွန်တော်ကတော့ပြန်မှာမယ်။အာနေပါဦးတဲ့ရတယ်ဘယ်လိုလဲ။ကားကားလေးတဲ့။တဲ့ညီမလေးလည်းကားလိုက်စီနေလား။ဘူးလို့အဖိုးလို့ကောက်ကုန်တယ်နော်။မချုပ်ဘူး။ဟိုကိုရောကိုရောအနောက်ဆက်မပေးဘူးလို့ညီမလေးညီမလေးကားကားလိုက်စီ။ကျွန်တော်လိုက်ဖို့ပြီးလာတယ်နော်မလေးလိုက်ဖို့ကျင်ကိုမိမနာကိုနေမိမဲမိမနာမှာစိတ်မရဘူးသူပေးပေးငါတော့ပါတော့ပြီတော့အဲကဲလို့ပါမင်းလည်းလို့ပါမလေးတိတ်ဖို့ကျင်ရဟန်းလားဟုတ်ပါပြီးသားမယ်မတော်ဘူးဟုတ်ကဲ့ဟာတမင်းလိုက်ပါမတော်ဘူးမင်းစားပါအဲဟာဝစီဝေးစားရမလဲသူကိုကုန်းနေဘာလုပ်နေရှုံးတော့မယ်လေမယုံတော့ညီမ။ဘာဖြစ်လဲပေါ့။ဆီယမလေးအိမ်ရောက်မလာသေးလေ။ဟင်။ဆီယမလေးအိမ်ရောက်မလာနဲ့ဘောစီယုံမတတ်တာနဲ့ဘာဆိုင်လို့လဲ။ဟာ။လုံးပါနဲ့။မင်းကဒီကပြောပြီးတိတ်မိတာ။မင်းပြောတော့မင်းကငါ့ရဲ့အကောင်ဆုံးပါရမီဖြစ်ပဲဆို။အော်ပေါ့ဘီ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 ။ကျွန်တော်ဘာလုပ်ပေးရမလဲပြော။ပြီးဖို့ကြောင်းနေတော့သွားတောင်းရဲဟုတ်ဦးနှလုံးကိုခေါင်းဖြတ်လိုက်ဟမ်ဟိုဘာအုပ်တယ်ဘော့စ်ဟဲ့ကျက်တုံဟောကွာကျက်တုံကျက်တုံကိုဘော့စ်ကဘာလုပ်မှာလဲဟာဟိုမင်းပြောတော့ပေါက်တယ်သူငါအဖျားတက်အောင်လို့ကိုယ်လေးပူလောင်းလို့မင်းနားမလဲဘူးလားဟာထပ်ပေါက်ပြီထပ်ပေါက်ပြီဟာတောတောင်းရဲခဏနေအခုလိုပဲပြန်စမ်းဟုတ်ငါညီမလေးလည်းမသိမင်းမိမနီနီလည်းမသိသေးနဲ့အားလုံးတော့စကရက် yes ဘော့ကျတော့ဘူပါကမြန်လေအဟုတ်ပါတယ်ကျတဲ့ဘူပါပဲကျောရာလေးနာညစ်စက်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 เออคุยอ่ะโอเคเอาไปเออนี่มาเยอะแท้แท้เอ๊ะเรงานนบุซันน่ะตะปี้ๆปูล่ะเลยเยอะปูล่ะเยอะโอริสัตว์อ่ะว่ะเอาดิเนเน่ปูดิเนเน่ปูดิไอ้ลาแล้วลาแล้วလေးစိတ်နာလိုက်ဘိုင်းဘိုင်းရေကေးဘာလို့ပူလဲ။အော်ဘောစီကလည်းဟိုနှစ်ဖူးကပူပြီးတော့လက်ချားလေးအေးနေမှာပုံရုပ်ရှိမှာဗော။တော်တယ်ဆက်စိတ်စိတ်စိတ်တော့တမလေးကြီး။အော်စိတ်စိတ်။အာ။ကြလာမလို့မြတ်။စိတ်နာ။အာ။ဘယ်ကြရရတော့ရရ။မင်းငန်းကြမှာ။မင်းကြမှာတော့ဗျ။အသာပြော။ဟိုမင်းကိုဖြားနေတယ်လို့ဟဲ့ရုပ်တည်တယ်ပြောနော်အတင်ကောင်းပါစေ yes boss အာဝင်တော့
ကိုကြီးကိုကြီးဖျားဝင်နေတယ်ဆိုအပြားတက်တယ်လုတ်လုတ်ပါဟဲ့ငြိရတယ်ဩဩ sorry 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 အဲပါစနေရလဲလက်ပါဘူးရဟုတ်တာပဲကိုကြီးဖျားနေတယ်ချစ်အောင်ဆန်းအဲနေရချစ်တော့မဆန်းနဲ့ဘာမှမလုပ်တော့ဘူးချစ်တော့ချစ်တော့ဘာလုပ်အောင်ချစ်တော့မဆေးရသေးဘူးပြတာဘာနေပြရတာငါကိုပါကိုလာလာအဲ့ဆိုလို့ရှင်ညီမလေးဟိုတောက်တာခင်မအောင်ဆိုခဏထောင်လိုက်မယ်ဟုတ်လို့လားအဲ့ရှာအောင်စိတ်ပူတာနည်းနည်းစကားပြောတာနည်းနည်းတို့ကငါ့မင်း तू ကစကားပဲပြောနေမှာတို့ရက်ငါပြန်လာတိတယ်အချိန်တန်ပြောက်သွားတယ်အကိုင်းမတတ်တာဘယ်လိုလုပ်မလဲဩအချိန်တန်ပြောက်သွားတယ်အဲ့လိုငါပြောသားပဲဟေးအမအကိုင်းဟောဖျားနေတယ်စိတ်ကြီးရှော်လေစိတ်ရှော်စိတ်ရှော်ဘူးကိုလာမကိုင်းနားမှာနေပြီနော်တကယ်လို့မတတ်တာဟုတ်ဆိုလဲညီမလေးကိုလာပြောနော်စစ်ချာနော်စစ်ချာဟုတ်ချာတော့ပြောလေဝီးဖြားနေအရန်ဖြားနေနော်ဟုတ်ဟုတ်ပါပြီပြောလိုက်ပါဟုတ်တရားဖြားတယ်ဆိုလေဟုတ်ပါပြီကဲညီငယ်လေးနေပါရန်ဘူးတက်ဒီရန်ဟုတ်ပြီပြောလိုက်မယ်တော့ပြီတော့ပြီစစ်ပြီဒီကုလုံးကက်ခဲနေနေပြောဟုတ်ပါပြီကိုကြီးရယ်ဟာရုံသားပြီကွာကျုံပါရုံပါကိုကြီးဖြားနေလို့ဆိုဟုတ်တယ်ဒိတ်အရင်ဖြားပြီးတော့တုံတယ်ခမတတတာရယ်လူလို့ရတတပါစေကိုကြီးကိုကြီးတတတာရယ်ဆိုမှကိုကြီးအခန်းထဲမှာလည်းတန်းနေလာကလေးလာလောင်နေလို့ညီမလေးဒီကောင်းလေးတော့ညောင်ပြီတွက်လာငမသိမ့်ပြင်းနေမှာလေအဲ့လောက်ကြီးကတ်ထိုင်နေငမသိမ့်အဖျားကြီးကူးလိုက်မယ်တို့ကြီးနည်းနည်းခိုးဘက်တူလိုက်နော်ဘူးကြာမကူးပါဘူးညီမလေးကိုကြီးရဲ့အခန်းထဲမှာပဲသွားနေပါအဖျားဆိုတာကူးရတဲ့အမျိုးကိုကြီးကလေရှောက်ရှောက်ပြီးပြောနေမှာလေဘာမှကန်ပြေးကိုကြီးဖျားဘသူမှမကူးဒါရှားပါဖျားဟဲ့ကိုကြီးဒီညမှာပဲညီမဒီညာပါလုံးဝခံနေမသွားဘူးတရားမင်းစင်းပြဖြတ်တော့မပြတ်ဘူးတရားရနော်ဆိုလာပြီတော့ဟေးညာမမလေးတွေအပေါ်ထဲမှာစားသွားတယ်နော်လာတော့ပါလာတော့ချာလိုက်မနေသီးလားအချို့မှာငါဘောမှာအဲ့ဒီကတော့တူးမှုကြရညာမအစ်ဘာကြည့်နေရလဲ။ဟဲ့။မင်္ဂဘာကြည့်ကြည့်ပေါ့။ဟောအဝေးစားလည်းမနေသေးဘူးကွာရုံးသွားမယ်လေ။မသွားဘူးကွာ။ဒီတိုင်းပဲရေရှည်သွားနေမကောင်းတော့။ဘော့စ်တွေဘာလို့ပြင်ကောင်းမလဲမသိဘူးကွာ။ဟဲ့။မင်းဘာမှလုပ်ပြလို့မရအောင်နော်။ဘာဖြစ်လို့လဲဘော့စ်။ညီမလေးကြောင့်ခက်ပါတယ်ကွာ။ငါနဲ့တိတ်ညာမှာညီမလေးရဲ့လုံးဝအတားအဆီးဖြစ်နေတကယ်ပါအကြီးကျွန်တော်ပြောသားပဲဒီမှာလူဆိုတာအချစ်နဲ့တွင်မှာကိုချင်းစာသေးရှိတာအဲ့တော့နုတင်ကိုကိုချင်းစာသေးရှိအောင်လုပ်ပေးရမယ်အော်ပါလေငါညီမလေးကရည်သားထားခိုင်းရမှာဟုတ်တယ်လေထားခိုင်းရမှာပေါ့ဘာကွာဟဲ့မရဲလိုက်ဟာဘောစီကလည်းစကားပေါင်းလုံးရှိတည်တယ်လေလူဆိုတာတီးချိန်နဲ့တီးပွင့်ချိန်နဲ့ပွဲနဲ့ဘောစီဘလို့ပဲတာတာตุบานุป่วยไหนเนี่ยป่วยมาเว้ยฮะงั้นเนี่ยมาไม่ป่วยหรอป่วยหรองั้นเนี่ยมาเบด้องมาป่วยหรอบอสิซินน่ะบาอกูเนี่ยป่วยไหนบอสิเนี่ยปู่พี่แล้วอโจชีมาเฮ้ยป่วยไหนဆိုတော့စကားကြီးแท้တယ်မပြောနဲ့ကွာဟာမဟုတ်လीบอสิဟောအခုเนี่ยတင့်တော်မဲ့လူကိုจูပြီးတော့ยืထားရင်အကောင်းဆုံးပဲအဲ့ဒါကိုပြောတာบอสิซินน่ะเนาะသူ့အတွက်တင့်တော်မဲ့လူကိုบอสิကยืပေးလိုက်เอ้บอสิအတွက်တင့်တော်မဲ့လူကတော့ဆရာမလေးတိတ်ဟုတ်တယ်เนาะเอ้အခုเนี่ยຢາတော့ယူထားလိုက်เนาะမြင်ရတဲ့အခါကျတော့မှဟင်းဟင်းလို့ဖြစ်နေလေဦးမေ။ဘာလဲဟင်း။ငုံနေရမယ်လို့ပြောတာ။အဲ့ကျတပည့်ကျော်ကြီးလည်းမတတ်နိုင်ဘူးပြလား။ဟယ်လို။ဟယ်လို။ကူးငဲ့တင်ထုံးနဲ့စကားပြောချင်လို့ပါ။ဟာဟေးဟာ။ဘယ်မှာရွေးတော့မြင်အောင်လဲ။ပြန်ရတာ၃ရက်ရှိပြီကွာ။အခုမှအားတယ်မင်းကြီးပုံစံတာ။အော်မေအဲတောက်ဖို့ရပြောမယ်။ဘာမှလည်းမင်းကအခုဒီမှာမင်းတို့လမ်းတွေကဘီယာတန်ရောက်နေ။ဟဲ့အားထွက်ခဲ့ပါလားကွာရော
ਆਨੇ ਉਹ ਅੰਗਾਰੀ ਮਾ ਹਾਇਓ ਸਾਈਕੇ ਤੋ ਆਉਂ ਮੈਂ ਫੈਮਿਲੀ ਟਿਸ ਰਾਈਡਰ ਹੀ ਹੈ ਮੈਂ ਆ ਜੇ ਆ ਲੋ ਯਾ ਮਾ ਲੈ ਕੋ ਮੈਂ ਅਪੂਰੀ ਲਾ ਲਉ ਮੈਂ ਨਿੰਗ ਨਿੰਗ ਆ ਜੀ ਨੀ ਉਹ ਮਾ ਪਿਆਉ ਕੇ ਹੋ ਵੀ ਵਾ ਸੌਂ ਨੀ ਸੌਂ ਨੀ ਐ ਮਾ ਬੈ ਇਹ ਯਾ ਲੋ ਮਾ ਪੀ ਜਾ ਤਾ ਮੋ ਲਾ ਪੋ ਮੈਂ ਵੀ ਉਹ ਪੀ ਜਾ ਨੀ ਤਾ ਮੋ ਬਿਓ ਲੈ ਕੋ ਤਾ ਚਾ ਲਾਈ ਲੋ ဒါမျိုးကြရင်မသိရဘူးလားဒါတခါလေးပြေးလိုက်မယ်တွားဘာတိတိတာနဲ့တားမယ်နော်ဟာဟာဟာဘာဆိုလို့ရလဲမင်းကဘာလဲဘာလို့ဒီလိုဟာဟာဘာမလဲဟာဟိုးဒီအောင်ပြီးပါရဲ့ဒါဆိုရင်ဆိုရင်ဒီအဲ့ဒီမှာအမှုအပြန်ရတာမင်းတို့ပြန်တာပလန်သုံးဆက်လိုက်ဟဲ့ဘောဟမ်နေရတူတူဆက်နေရတူတူပြောတယ် very fine ပဲဟာလည်းပြောတာပဲလက်မကြုံရွတယောက်တည်းဘောကွာဟာအောင်လေတယောက်လေဘယ်မှာလဲငါးညီလေးတယောက်ရှိသေးတယ်တယောက်အောင်မင်းပြောပါလားဘယ်လက်တယောက်လဲမလားသူယောက်တယောက်လဲပြောတယ်ဘယ်လက်တယောက်လဲပါလဲโอ้ยโดนแล้วเย้ยาตะโลวันน่ะกว่าล่ะเนี่ยไม่ได้ครับเนี่ยไม่อยากงาแล้วกว่ามาอยู่เปลี่ยนยอกชิดตุนี้เดียวแล้วใช่เอาล่ะเสียซะเลยชิดเอ๊ะนี่ชิดตุนี้เดียวแล้วใช่ชิดนี้มาไม่รู้ใช่นี่ชิดตุนชายูนี่นะมาเยอะมากไม่เจอสิอ่ะเสียบีลงมาฟังลงมาก่อนฮะไปไอ้เจมี่โพสิทีฟละกันเราก็วันแรกเลยว่าบ้าไม่สิหรอแต่ดิบ่เว้ยอ่ะงานี่ยอมเมนูเดิมมาลงแล้วเสร็จเลยอ่ะพี่ว่าแล้วงานเดียวลงพี่เนี่ยเมนูมาเลยเหรอโหดเลยกล้วยดิบ่ายาวไว้ครับไม่มีนะแต่ทําไมไม่เอาโอ้กว่าเว้ยกล้วยรอเมียดิบ่าเราต้องไปเนี่ยตอนเนี่ยยกเลยคือดูว่ากว่าปูแล้วกระยุแต่อ่ะเมนชื่อลูกยีเนี่ยสึกอ่ะยังมาบ้าแล้วตะบี้นี่ก็ว้าအခုမြမတကောင်ငွားတောင်းဖြစ်နေတယ်ငါဘွားတော့ဆိုးတယ်အဲငါစဉ်းစားတယ်ငါညီမနဲ့စိတ်တော်မယ်စဉ်းငါညီမနဲ့စိတ်ဝင်စားမယ်သူအဲယူစားရဆိုရင်တွေ့ရင်တော့ပြီးသွားလိုက်မယ်စိတ်ကူးငါရှိရလေကွာဟာပြေးရတောင်းတောင်းအသွေးသိစင်းဒီကွာငဲတငဲချင်းဒီပိတ်ချင်းပိတ်ကိုရတဲ့ပိတ်မှာပေါ့ဘာလဲရမင်းတော့မတူလို့ဟာလာငါလည်းမဆန်ငါတူရမလို့ငါတူရမလို့ငါညီမတူဖို့အရေးကြီးငါညီမလက်ခံရငါဘ ᱹ ဒူအမဘာမှမပြောဘူးနော်တကယ်ပြောတာနော်တကယ်ပြောတာနော်အေးပြောကနည်းနည်းစူးစမ်းကြည့်ပါကွာတကယ်ကြလားပြန်ချက်ဒေးဘယ်စကားနဲ့ပြောလဲမွန်ညီမလေးနူကိုအိမ်တော်ချပေးကောင်းမလားဟင်ကိုကြီးကသူ့တဲ့ရေထားတယ်လို့ရှိလို့လားမွန်ကြီးရေထားရဲ့လို့လည်းမဟုတ်ပါဘူးတဲ့ဟိုတငယ်ချင်းအရင်းနှီးဆုံးတငယ်ချင်းတယောက်ပေါ့အဲသူနဲ့နေရာချထားပေးကောင်းမလားသူ့တိုက်နေတာကိုကြီးနူကမငယ်လုံးလားအကြောင်းတော်ပြီးတော့မှာပဲသိရင်မငယ်တော့ပေါ့တချို့ဒီရေတွေဟိုဒီကလေးပါရောင်ရနေတာကိုကြီးရလဲချင်းနေအများကြီးရှိပါသေးတယ်ဘာလို့လုံးနေရလဲတိမ်ကိုပြောရမယ်လုံးရတဲ့အကြောင်းရင်းခိုင်ခိုင်မှမှာကိုမရှိတယ်တိမ်နားထောင်မှာကိုကြီးပြောမယ်ဆိုရင်နားထောင်မှာပေါ့တကယ်အဆင်ပြေပါလေစရောတင်းမှုချစ်တယ်အော်ဘယ်လိုဖြစ်သွားလဲသိသူလားရောပါဘူးစိတ်မစိုးပါဘူးအဲ့ဒါကိုကြီးရဲ့လူလက်ခွင့်ပါလေဟုတ်လားဟာတော်ပါပြီစိတ်စိုးတယ်ဆိုရင်ဟိုတောင်းမှာလဲနော်
กูก็ดูมาพูดมาเยอะส่วนนี้กูเนี่ยมาไอ้กูใส่เยอะอย่างกูมีดองอีกคู่เลยยังเอามิวชาละมิวชาละตัวนั้นเนี่ยปูตัวละมันปูตัวละมันจะไหนกูอยากไอ้ดูอยู่ที่ไหนยังไม่ใช่ปูหลงเนี่ยไอ้มีหลงเนี่ยกูจะไม่เอามาเป่าไปตัวหรือจะไหนมาดูแลมันพลาดอะไรอ่ะเต้มันเอาวันเนี่ยกูยังไงมันจะแก้ขันซาลูกูจะแก้พี่อ๊อฟยัง你妈喂，一时你搞不了的。เดี๋ยวมาช่วยวะเนี่ยเป็นมันทำมาบ่ลูกกูยิ้มอยู่เป็นมาบ่ยมาลีเอ้ยกูยิ้มอยู่ไหมแค่เจ้าเนี่ยแค่เจ้าละบ่ถ้าเสียไปวะล่ะเอ๊ะโอ้ะคุชูเปียะมั้งอ๋ออืมอะเสมเปียะเลยย่าบ่าเอ้ออ๋อปี้บ่าเลยปี้เลยปี้เลยยมาลีเด้อกูย่าอะเสมอะเสมปี้เลยเปียวเปียวชูเปียะมั้ยเปียวล่ะโอ้โหล่ะเลยเปียวชูเปียะมั้ยเปียวไอ้นี่บ่าโอ้เลยดีบ่าโชว์ไปดีบ่าโอ้ไอ้บ่าโชว์ฮะดีโอดีเวชุ่มดีโอดีเวชุ่มบ่แม่นบ่ถูกเลยจุดๆเว้ยเลยบ่แม่นช่วยจังเลยดีฮะจ้าจิโดมาบ่กาวนะบ่หน้าโอ้ล่ะจิโดมาบ่กาวนะบ่ล่ะบ่ช่วยไปจังล่ะฮะช่วยไปจังเลยช่วยไปจังเลยเสียงกูบ่ได้บ่เลยกูช่วยไปแม่แกเลยลักจ้าลักจ้าครับยังไงครับยังไงอ่ะสรุปเชบ่โอ้ดีนะช่วยไปเออดีบ่โอ้ดีเวชุ่ม好吧好吧算了哦。不管哦。啊水龙王你要没心里你妈的你要没心里。哦你要没心里你要没心里。我怎么给水龙王我怎么给水龙王你要没心里。我怎么给水龙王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 我怎么你干什么？你干？你干？你干什么呢？就是他，就是他！他咋玩意儿嘞？咋玩意儿？呀？妈妈意思嘞，你那咋玩意儿？我来个，记住啊！哇哦！哇！เจ้ามาเลยยืนไว้ตรงตรงนั้นน่ะตกใจนะว่ะจะมาเลยยืนด้วยเลยจะมาเลยไอ้เหลือห้องเดี๋ยวเลยโอ้ยนั่งเดี๋ยวปูนี่นะโอ้ยยืนได้ลาได้รู้เฉยแต่ใครเอาหน้าตัวจบเฉยไปร้องหรอไอ้เราหูดาวเฮ้ยไอ้เราจะยืนไว้ต่อไอ้เราจะยืนไว้ต่อมาบ่ไอ้เราพูดมาเช้าบ่ยายยายยายอ๋อไปรู้เฉยเลยคุณป้าโอ้เลยที่แม่บอกเฉยไปเอาเนาะคุณป้าโอ้ที่แม่บอกช่วยเอาไปอะไรวะตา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 ชาวจ้าเย็นมาอีกทีตัดดีอะไรไม่ใช่ไรจ้ะ
ညီမလေးကလည်းတတိယတော့ရှိပါတယ်ညီမလေးရဲ့မမျော်လင့်မဲနဲ့အမှတ်တမဲ့ဖြစ်သွားလို့ပါပြီးတော့ညီမလေးကလည်းအခုအဲ့လိုနောင်လို့မတည်ဘူးလေဘာလို့လဲဟင်ကိုတော့ကိုလည်းကိုပြန်ကြည့်အောင်နော်ခဏတော့ကိုတူမအရွယ်အောင်ညီမလေးတဲ့ဩအာမနာထားလိုက်ရုပ်ဆိုတာအပြစ်မိုင်းကိစ္စပါညီမလေးရေတကယ်တကယ်တန်းကနှလုံးသားလှဖို့အရေးကြီးတယ်ကိုကအဖြူလေလေးပါဟုတ်ပါဟုတ်ပါကျတော့ဦးလေးသဖြင့်နေတော့တော်တော်ဖြူနေပြီဟုတ်လားမနေ့မှဆိုတာသဖြင့်နေကကြည့်မှုဘာလဲဖြူနေလားလို့အဲ့တော့ကို့အကြောင်းကိုသိလေနော်ဦးလေးအသက်ရွယ်ရလေဖះသားအကြောင်းနဲ့လောက်ရအောင်မယ်ရွယ်ဒီလိုလေလာလို့နေဦးလေးမရှက်ဘူးလားရှက်တယ်ရှက်တယ်ရှက်တယ်တော်တော်ကြီးရှက်တယ်တားရှက်တယ်နော်တကယ်ကြီးငါတော့တော့ပဲငါချာချာဒီလိုကြီးယူယူမယူသေးလိမ့်မယ်တော့တော့ပဲရှက်တယ်ဟုတ်ပြီနော်ဟာအေးကျင်းဟာအောင်တယ်ကောင်းလားအဲ့ဒါပဲတင်ဟုတ်ညီမကိုကြီးပြောတယ်ညီတေချာနားထောင်မယ်ညောင်းညောင်းညောင်းကိုကြီးကလည်းညီမလေးပြောတာအရင်တေချာနားထောင်ဟုတ်အေးအေးနားထောင်ကိုကြီးကအကိုကြီးဖရာဆိုပြီးကိုကြီးစီစဉ်နေမြောက်ညီမလေးလက်မခံနိုင်ပါဘူးအဲ့လိုအိမ်တော်ရေးမျိုးလဲညီမလေးသဘောမကျဘူး။ဟုတ်။ဒါလေကိုကြီးကညီမလေးတက်တက်လုံးစိတ်ဆင်းရဲတာမြင်ချင်လို့လားဟုတ်လား။ဟုတ်ပါရဲ့ကိုကြီးရဲ့။နှုတ်တက်တက်လုံးစိတ်ဆင်းရဲနေရမယ်ဆိုလို့ရှိရင်တော့တိကျချင်းကိုစီစဉ်ပါနဲ့။ဟုတ်နှုတ်လည်းစဉ်းစားတတ်တဲ့ရုံရောက်နေပြီ။ဟိုတိုက်တာတစ်ခုတည်းတော့လွတ်လပ်ခွင့်ပေးတင်ပါနဲ့။ဟိုတိမ်တော်ကြရဲ့ဆိုနေဟိုဟိုပြီးတာပဲ။ဟိုတိမ်ကိုညီမတင်ညီမတော့เออเต็งญมาเลยกุญมารู้ว่าพี่ก็เต็งเต็งโหมาละสาตั๋วเต็งอ่ะเต็งๆๆเท่าไหร่มาแล้วกุญจ๋าเลยจ๋าจ๋าลูกจ๋าเอ๊ะโอ๊ยสละอะเมียวนี่อ๋อดูดิกูซ้อมเนี่ยจ๋าแต่ตึ้งกูเชิงด่าได้เชิงยังเลยจ๋าเลยตึ้งมาตอดมั้ยอ่ะยังไงเอ๊ะมาตอดมั้ยโหมันช่อมเลยเดี๋ยวตัดจั่วเต็งเต็งกูว่าเปียวเสียอย่างยันยาเนี่ยยันซะเปียวเต็งแลกูอยู่เปียวเสียอย่างชินเนี่ยฮะอะราดิเรกูเต็งกูจะอุราไปได้เนี่ยเต็งหญิงเปียวกูน่ะเต็งเปียวจนน่ะญาติก็ซะว่าမိုင်းလို့ကိုရဲ့ညီမလေးကိုအဲ့လိုချင်းချုပ်ချယ်ပါနဲ့လားကိုဖြစ်ချင်တဲ့ပုံစံအတိုင်းတင်းနေမစီစဉ်ပါနဲ့လားကိုရဲ့အာမှုသိဟိုကိုကဟိုပါလေကိုညီမလေးကိုမဖြစ်တင်တာမဖြစ်အောင်ဒိန်းချုပ်တယ်အဲ့လိုသဘောပါလေကိုရဲ့လူငယ်ရေဆိုတာလေကိုလိုချင်တဲ့ပုံစံအဖွဲ့အတိုင်းဖြစ်အောင်ချုပ်ချယ်လို့ရအောင်တိမ်တိမ်ဝွင့်ဝွင့်လေးကင်တွေတက်ရတယ်ဟုတ်ကူဒီလားဟိုကိုကတော့ခင်းတော့ကြတယ်ဟိုခင်းနေနေတွေ့တွေ့တယ်ပါဟိုတိတ်နေအောင်လက်ခံတယ်တိတ်နေရကိုအတင်းနေတယ်ဒါဆိုရင်လည်းနှုတ်ကိုလူငယ်ပြီးပြီးလွတ်လွတ်လပ်လပ်တော့လာမပေးလိုက်ပါလားဟုတ်ပေးလိုက်ပါအဲ့ပြောနေတာပြောတယ်ပြောတော့အဲပြောနေတာအကြီးကပါလေဒီရင်ထဲမှာဟိုမျိုးချထားတဲ့မိတော်ကြီးဟာအဲ့မိတော်ကြီးကပောက်ကွဲသွားပြီပဲသိရင်ကိုမနောက်ပါနဲ့
တိမ်ကိုပေါ်ဘလို့တဘောထားရှိတယ်ဆိုကိုပြဿနာပြီးရှင်ပါ။ကိုရလေ။တိမ်ကိုအချိန်ပေးပါ။ဟိုတိမ်စဉ်းစားပြရစေ။ကို့မှာချိန်မရှိတော့။ဟင်?ကို့မှာယောဂရှိလို့လား။ဟုတ်လေ။ရှိတယ်သေးမှာ။တိမ်ကြောင်ရတယ်နှလုံးရော။နှလုံးရောရှိ။အဲ့ယောဂဘယ်လောက်ကြီးပြင်းနေတယ်ဆိုဘယ်ယောဂနဲ့မှမတူအောင်ရမ်းကိုခံစားရတာ။ဘယ်သမားတော့မလဲကုလို့မရအောင်။တိမ်ဆိုတဲ့သမားတော့အကွေးမနေပြီ။တဲ့ရစာတင်နေဆရာမနော်။ရောကသူ့ရဲ့ဆရာမမဟုတ်ဘူး။ပြေ။ခုတကယ်ကတော့တိတ်မနောက်ပါနဲ့။ကိုရလေလေခလေးကြတာပဲ။ကိုကြီး။ဟိုတိတ်တကယ်ပြောတာပါ။တဲ့ရောချိန်ပေးပါ။ကိုကြီးတက်သူစဉ်းစားပါမယ်။အာစဉ်းစားနေခဲ့။နော်စင်လာလုပ်ပြီးတော့မလုပ်ပါဘူးနော်မျက်စိကအဲ့လောက်တော့ကန်းလာခဲ့ပဲစင်နာနဲ့လုပ်ပြီးဘလို့မင်းကလေးလည်းမသိဘူးဘောရှင်ရတယ်ဘူးမလားယူနေတာပါဘူးမြာကျွန်တော်ဘာလို့မရပါဘူးဗျာဆက်လို့ရေကုန်ပြီခုမှလည်းလုပ်မယ်ငယ်သေးနေတယ်အောင်ကျွန်မနာမည်လူချက်ဒီကိုသက်ပြီးရတယ်ဒီနေမှာပေါ့အယောင်ထည့်ကြည့်ပါပြောစရာကောင်းတယ်ဘလူးပြစ်ဆိုတာခင်ဖို့ကောင်းတယ်နော်ကျွန်တော်ခင်တယ်လို့နှုတ်ခင်ပါခင်ကြည့်ရပေါ့ဘလူးဟောခင်ကြည့်ရပေါ့ဆိုတာဟိုခင်းနဲ့တကယ်လို့ခင်ဖို့ကောင်းတယ်ဆိုတော့လည်းစက်ပြီးခင်သွားကြပါဘူးဒါနဲ့ဘလူးပြစ်လို့ဒီလိုကျွန်တော်ပုံစံဟုတ်ကတော့ဆက်လို့ရတယ်ဒါမဲ့လေဟိုအိမ်မှာကိုကြီးရှိရယ်ဆိုတော့တိတ်ပြီးတော့မလုပ်လို့
ရပါတယ်ပြောလို့ရတဲ့အချိန်လည်းပြောတော့ကိုကြီးရှိတော့လည်းကျွန်တော်နားလည်ပြီးတော့အဲ့ဒါဆိုချက်ကောင်တော့ပေးထားလိမ့်မယ် Yuna 511 669เอาล่ะเอาคือได้แล้วเจ๊ซื้อติมาอ่ะเอาอ่ะฉิงน้องจ๊ะเนี่ยไม่ผิดจะมาเปลี่ยนน้องมั้ยคู่ฉิงน้องส่วนนี้กูอ่ะใส่ปืนแล้วเว้ยโอ้คือยกเลยอ่ะหรือฉวยลงไปดูเสร็จเฉยไปท่าบาล่ะฉิงน้องแค่ละเลยเถอะเนาะพี่เจ๊มาสิปูไปละกาแฟได้แล้วเลยเจ๊สุญญ้ายขึ้นมาเลยต่อได้มั้ยพุ่งซะละโอเคโอเคกูเย่ญาม่าเลี้ยอ่ะเลยจ้างมาพี่ดอมเหมยังยောက်เนี่ยเมฆเล็กเดียวไอ้หลอกที่ดอมชุบแช่ได้มาบ่เต็งเต็งเผอลูกโหตะคาตรงอ่ะแหละช้อปปิ้งซะคว่ําอยู่พี่อูตังเกยยินเนี่ยไลฟ์บอมมากิซ่าတော့โหดีใจอะแหละแต่เฉยงูมากิซ่าอีเต็งเองคว่ําไม่อยู่ไม่ได้เนี่ยเนเน่ดนล้นนี่พี่กูยะแหละญาม่าเลี้ยงแหกลิ้มมาหมดตาหลองอยู่แท้มาเป็ดทาหนูเนี่ยลุๆไปหามาเลยฮะเต็งอ่ะแหละเปียวๆเนี่ยตู้ญาม่าดิบอกว่าป่าวกูไม่เป็ดจ้ะหรอกไม่ไอ้หลุเราละไม่เข้าป่าวกูเย่ดอจากูญาม่าเลี้ยงโหเซ็งไม่ชะอ่ะเนี่ยยังชุบเฉยหลุผิดต่อมาซุโลป่ะฮะစိတ်မချရတော့တကယ်ကိုစိတ်မချရပဲသိရင်ဟိုတကားအဲ့လိုပဲဟိုဖျားဖျားဆိုပြီးတော့ KTV ရောက်သွားတယ်အဲကိုရဘယ်လိုသိလဲအဲအဲကိုရဟိုလေကိုရပါ KTV ရောက်သွားမလားကိုရအောင်သွားတရလဲကိုရလဲမဟုတ်ဘူးသိရင်ကိုရရောက်ကြလိကိုကိုထိန်းနေတယ်ကိုရလဲအခုခေတ်လူငယ်တွေလဲသူတို့ကိုသူတို့ထိန်းနေမှာလေတကားလေးတငယ်ချင်းတွေလွတ်လပ်သွားချင်တာပဲသွားခွင့်ပေးလိုက်ပါဟာเก้เตี้ยไอ้เหล่าตรงชี้นี่ไล่นี่มาละตบอย่าตะคู่ละชี้นะชื้นเจ็ดชี้อ่ะเออหูญาม่าลีรู้ตรุตั้วได้เนี่ยบดุเซนตั้วเลยเบเนียตั้วเลยเออโฟนเนี่ยแดบวงยัดแค่พี่หิงกูจี้เออไอ้อ่ะဆိုလို့ရှင်กูอีอ่ะตบอดูเลยป่ะดูเลยเว้ยท้าได้ป่ะดิเออเต็งจ้ะအပြင်ထွက်ခွင့်ပြီးတော့လေခွင့်ပတ်ခွင့်ရမှာပေါ့။ငါမျက်နှာကြီးအဲ့လိုကြီးဖြစ်နေတယ်။ငါဆိတ်ဆုံးနေတာ။ကုန်းနဲ့ခုလိုသွားတာရောရေရ။ပြော့တာပေါ့ဘူးကလေ။ဘူးပေါ့။ချစ်။အင်းချစ်။ဘူးအောင်။အဖေကဖုန်းဆက်နေရော။ဟိုဘဲကို။ဟောက်ကြည့်ကြင်ကြော်လာပေးပါမယ်။ဟုတ်။ဟိုခုသွားမှာဖြစ်မယ်နေမယ်။ဘာလို့ကိုကလဲအခုချက်ချင်းသွားမလို့လား။ရေးကြည့်ရပြောတာပဲနေရဲ့။ဟဲ့ကိုရဲ့ boss ကလည်း
ကဲ့ကိုတာသနာဖြတ်နတ်ဆိုးဟဲ့မိမိလုံးရှိဘူးလားဘာထိုင်လုံးနေရလဲလုံးရှိရမညီမလေးပြင်ထုတ်မှသူ့ကိုဆရာမှမလို့ထိုင်ဆောင်နေတာဩကိုကြီးအရလုပ်သွားပြီဟုတ်မနေ့ကဆရာကကုမ္ပဏီမှာအစည်းအဝေးရှိရဆိုဆော့ရထွက်သွားတာအခုမလာပြီဆိုတော့အတော်ပဲမိမိအလုပ်တွေလုပ်ဆရာရှိရညီမလေးကိုဘုံမအပ်ခင်မယ်နော်ပါပြီဟုတ်ပါပြီတော်လာချွင်းနေရတယ်။ဟုတ်တမီးအပြင်းသွားချင်။ပုံတော့ချွင်းထားတယ်မမရဲ့။ဘယ်သူနဲ့လဲ။မမလည်းတည့်ရတော့နဲ့ဟိုနဲ့ရတယ်လို့တမီးချွင်းထားအဲ့ဒါမသွားဘူးလို့ချွင်းထားပြက်သွား။အဒီနေ့တော့သွားတွေ့ချင်တာ။နော်။ဖြစ်ဘူးတယ်နဲ့နှုတ်ရဲ့။ကိုကြီးကနှုတ်ကိုဒီနေ့ဘယ်မှမသွားဘူးလို့ပြောထားတာ။မမလည်းနောက်တစ်ဝိုင်းရှိသေးတယ်။မမလည်းကိုခဏလေးပဲခဏလေးပဲသွားမယ်လေ။နော်နော်။နောက်လို့အဲ့ဆိုမြန်သွားပြီးမြန်ပြန်လာခဲ့တယ်။အိမ်စာရေးပေးခဲ့မှာနော်အဲ့ဆိုရင်အာရရရတပိပြန်လာတယ်ချက်ချင်းလောက်လိုက်မယ်လေနာနာနာနော်အဲ့ဆိုပြီးရောဟာသိနာကိုဘာပြတ်တဲ့တော့ပါအော်ကိုကြီးပြောဘာလဲလို့ညညီမလေးမရှိကညီမလေးတော့ရှိရယ်ကိုကြီးအဲရှိခါလာစကားပြောတယ်ကြီးဟယ်လိုဟုတ်တယ်ကိုကြီးအတိတ်ညီမလေးမရှိဘူးကိုကြီးအတိတ်ကိုဆိတ်ဆိုးมาလာရင်ဘာလို့ဒီစီကောင်းမလဲ။ဟာလေ။နှုတ်ကအိမ်မှာမရှိဘူး။ဟိုသူ့တငယ်ချင်းနဲ့ကိစ္စရှိလို့ဆိုအပြင်ထွက်သွားတာ။ဟိုအဲ့ဒါကလည်းလေ။တင့်ကိုခွတ်တောင်းမိမှသွားတာပါ။ဟာ။ဒါဆိုအိမ်မှာတင့်ရောက်တယ်ပေါ့။အမဟုတ်ဘူး။ဟိုနင်းနေလဲရှိတယ်။ဟိုတင့်ကအခုပဲပြန်တော့မလို့။ဟာခဏလေး။ခဏလေးနေ။ဟိုတင့်ကိုဟိုကိုဟမ်ဘာဂါကျွေးချင်လို့နော်။အခုချင်းအိမ်ပြန်လာခဲ့မယ်။အဲဆောက်။အော်ဟုတ်ကဲ့။အခုချင်းလာခဲ့မယ်နော်။ဟုတ်ပြီနော်။ဟုတ်ဟုတ်အလားဒေရီပါကင်တိုင်းဦးပါကင်တို့ဆရာဝန်တော့ပြင်လို့ဆိုပါလား။ဂျုံတုံးလေးလက်ဆင့်ပေးလိုက်အောင်ပါပဲ။နေမကောင်းဖြစ်နေများကြီးရယ်။အားရမှာဆိုလို့ရှိရင်တော့ဝေးစီကိုညနေညက်ပြီးတော့ Hey Benne o pa get da le de no pa pi do ဖွေးလို့များကြောက်စစ်ဖြစ်ကြအောင်အပြည့်စစ်စီးနေတဲ့မိကောင်းတဲ့ကိုလက်ထိုးပြီးတော့တက်တယ်ပြန်မှာတောင်းပါအာမေငွေမနာနဲ့ဖွေးမှသာမဟုတ်ပါဘူးငါတောင်းဆုံးတူပါရေနှုတ်ရေလျှောက်ပေါ်ချင်းနှုတ်တိုင်းဆင်းနေသောလေThank you.
ဟုတ်ကဲ့ကိုဟုတ်ဟဲ့မင်းကိုမြင်လိုက်ဦးတည်လားအဦးမြင်လိုက်အော်ဦးမြင်လိုက်တော့ဟွာဦးကျော်ကြိုင်လို့ဘုန်းကြီးလည်းဝယ်ဆိုရယ်ကိုကြီးလားအေးဟုတ်တယ်ဟုတ်တယ်ဟဲ့အဲ့ဒါဟဲ့နေပြီးတော့နေသူ့ရှူငွေလန့်ထွက်လိုက်တယ်တည်လားအကြောင်းလေငါတွေ့အမေတွားယူလားဟုတ်ကဲ့ကိုဟဲ့အမေဟုတ်ကဲ့ကိုမလုပ်နဲ့အခုချိန်ချင်းတော့မှာနော်အော်ဟုတ်ကဲ့ကိုဟဲ့အမေခုချိန်ချင်း
ဘာလို့ပြောမလဲ။နောက်နေ့ကျလို့ရှိရင်အဲ့ဒီနဲ့ဆိုးရမယ်လို့ရှိရင်ဖုန်းကဘက်ထရီကုန်သွားတာပါလို့ပြောကြတာ။မဟုတ်ဘူးလို့ပြော။အကိုကသူခိုင်းနေလို့ချက်ချင်းလုံးမှကြိုက်တာ။ဟာသူ့သူချက်ချင်းမကြိုက်ကြိုက်။ပြီးတော့ပတ်စံအခုချက်ချင်းလို့နေရာလည်းမဟုတ်ဘူး။ရုပ်ခွင်တဲ့နေမှာသူယူမှာပဲဥစ္စာ။နောက်မှကိုယ့်ကိုသွားထုတ်လိုက်တော့။လို့ပြတ်တခါရထပ်ပြီးပြောမယ်နော်အခုကောင်းကနှုတ်ကိုထားခဲ့ပြီးတော့ပတ်စံတော့ထုတ်မယ်ဆိုလို့ရှိရင်နောက်ဘယ်တော့မှနှုတ်ကိုပြုတ်စိတ်ပြီးပြောပြောကဲဟုတ်ပါတော့ဆက်နှုတ်ကြည့်နိုင်ပြီးရအောင်အဲ့လိုပါအဲ့နာဆိုရဝတ်လဲပါလေပါမလားဟာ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 โอ้อาชิงลงวะรู้ป่ะบัวเซ่เนี่ยยุบเป็ดแล้วว่ะบริกรรมล่ะว่ะบริกรรมวะรู้ป่ะอ๋อหมูฉันเอาปอกวะรู้ป่ะอ๋อหมูอาชิงลงวะรู้ป่ะรู้ป่ะเอาออกมาพอเดี๋ยวนี่นี่เป็ดหอบสาไก่ได้อ่ะมั้ยเอเดี๋ยวเอกเอาแกมาตรวจทีนะโอเค Yes บ่ตลอดป่ะเดี๋ยวมาขึ้นตัวကမင်းစားခဲ့ရပြတော့ဟိုမှာတိတ်စားဖို့ဟိုနာမည်ကြီးဟိုစားကောင်းစားရင်ကုကြီးတူတတိယရတယ်အဲ့ခုဦးဝေလာတဲ့ဟာမှာကအရင်နာမည်ကြီးလားအရင်လည်းကောင်းပြီးမစားသေးဘူးကဲပါhello เอาแกมาได้มาห่ออะลาတော့มาอ๋อมาราตั๋วเสียชื่อโหๆเอ๊ะสุดซ้อลาแกมาเลยมาอ๋อย่าบาเลยมาอ้าน่าจะไม่รู้บ่าวตึ้งคู่ไปลาแกมาห่อๆๆโกยเหย่ซ้อรีเวหึอ้าวกะซ้าจริงนะย่าတော့มันไม่ทินနောက်ကျချင်တော့ကခေါ်နေပြီသူတို့ပြင်သွားကြရှိလို့တဲ့စိုးစောလာနေတာစားကြည့်လို့ဝင်လာလာပါပြီအော်စားကြည့်ကုန်များတော့ကိုရဲခွေးရွှဲစားလိုက်တော့နော်ဟိုနောက်မှနောက်မှလည်းနော်ခါပြီနော်ကိုရဲလာပါခင်ဗျာလာပါဘောသိစားကြည့်အားရှိသဘောရှိရမင်းတို့ပါကိုယ်တိုင်တော့ရတယ်မဟုတ်ဟုတ်တယ်တော့ဝင်ရဟုတ်တယ်လေဒါလေးကိုပကံလာရဲ့ထက်ဟုတ်တလောက်ကြာနေမှဧည့်သည်ကပြန်ပါပြီဟုတ်ပါဟောမို့ဘောကြီးရေဟိုတတက်ရဲ့လေးဖြစ်အောင်သေချာလေးလုပ်နေလို့နည်းနည်းကြာပါတော့ပြင်နေလို့ပါအရင်တိတ်ဆိုးတယ်ခွေးကြီးလိုက်တော့ခွေးကြီးနေစားမလားဘာလို့စားမလဲနေမစားနေခွေးပြစ်ကိုစားလိုက်ချက်ပြင်းဘူးဆက်ပြင်းရေတကိုင်းနဲ့နားမယ်ခွေးပြစ်နဲ့ဒီလိုလူလူပဲစားလိုက်တာကောင်းမယ်နော်မင်းဘာလို့ဖြစ်မခံနိုင်ဘူးညနေဖြစ်ခံပြီညနေစားငါလုံးဆက်ရှိတယ်တော်လုပ်လိုက်အောင်မယ်ဟုတ်ဟိုက်တယ်လို့ဆိုရအောင်ပါဘာလို့လဲလူပေါင်းကွာရှင်ဘလောက်ပြီးပြီလဲဆိုတော့လာကြည့်မင်းပဲအလုပ်တော့ဆင်းပြီလားဟုတ်ကဲ့ပြီးပါတယ်ကွာမင်းကိုအိမ်မလာဟုတ်အိမ်မှာပဲကွာဒီပြောလိုက်ငါဘုန်းကြီးမဆက်အောင်ဟာဟုတ်ကဲ့ကွာဟုတ်ငါပြောမယ်ဟိုညနေငါအလုပ်ရပြန်လို့ရှင်မင်းငါနဲ့ခန့်လိုက်ရနော်ပြေးသောင်းပါဟိုကွာဘယ်မို့ TV အဲ့ဒါမှမဖြစ်ဘူးဟမ်
ကျွန်တော်အဲ့လိုနေရာသွားလို့တာမရှိဘူးမင်းရယ်ကွာယောက်ျားကြီးတိုင်းပေးရများနေဘာသွားလို့တာမရှိဘူးငါနဲ့မှတော့မောင်အမြင်နဲ့လိုက်နေရဒီအောင်နဲ့မိမောင်ဆေးမရလို့စိုးကြီးပြန်သွားလို့မင်းခေါ်လာလက်ခဲ့ဟုတ်ပြီအဲ့လိုနေရာမျိုးသွားတာတင်ကျွန်တော်ကောက်မလို့ကြိုက်မှာပေါ့မင်းကောက်မလို့ရှိလို့အာရှိအောင်မင်းကောင်းဝင်လေးမင်းတော်တော်ချစ်တယ်။ဟာချစ်တာဘောကွာ။ကျွန်တော်ကအချစ်ကိုတန်ဖိုးထားတာကွာ။ဟိုလာတဲ့ကောင်။ကောင်းပါလေ။ချစ်ကိုတန်ဖိုးထား။ထားလိုက်ပါလေ။ဒါပေမဲ့မင်းကောင်းပါလေဆိုတာကဟိုနုတိတုပ်ကိုပြောတာ။ဟာ။ဘောကျွန်တော်ကောင်းပါလေနာမည်ဘယ်လိုလုပ်ပြီ။ငန်းနာမည်ပြောသိရ။ဟုတ်သိတယ်။ဘာလို့လဲ။ဦးမြတ်တင်။အေးမင်းကောင်းပါလေနုတိတုပ်နဲ့မောင်နှမ။ဗျာ။ဟောဗျာနဲ့မင်းတို့ချင်းအဆက်အသွယ်ရှိတယ်လို့လည်းမင်းတို့ဟိုနေ့ကချင်းချက်ပြီးသွားပြီးဖုန်းတွေပဲပိတ်တယ်ဆိုအဲကြောင့်တော့ငါသိတယ်။ငါပြောတာမင်းတို့တွေလက်မထက်သေးခင်ယောက်ျားတယောက်ဆောင်ရေးရမယ်စီကောင်မသိရဘူး။မသိပါဘူး။အဲပြီးတော့မင်းငါ့ညမလေးကိုသက်သာရှိပါ။မင်းမဟုတ်တာတော့မလုပ်ပါနဲ့။မဟုတ်တယ်လို့မင်းငါနဲ့တွေ့။ဟုတ်ကဲ့ပါဘူး။စိတ်ချပါ။ကျွန်တော်မဟုတ်တာဘာမှမလုပ်ပါဘူး။ပြီးပါရဲ့ပါ။အဲမဟုတ်တာကိုမလုပ်ရင်မလုပ်ရင်းနဲ့ပဲအဟုတ်တာတွေလုတ်ပြီးမဟုတ်တာတွေဖြစ်ကုန်တာလေဟုတ်ပြီလေအင်းငါညီမကိုသစ္စာရှင်ပြီးရပဲဟုတ်ကဲ့ကိုစိတ်ချပါဟုတ်ကဲ့ငါသွားရမယ်ဟုတ်ကဲ့ခဏနေမင်းနဲ့ငါညီမလေးချစ်သူဖြစ်နေတာငါသိတာကိုငါညီမလေးသွားမပြောနဲ့တော့ဟုတ်ကဲ့ကိုစိတ်ချပါမင်းနဲ့ငါသိတာကိုငါညီမလေးသွားမပြောနဲ့တော့ဟာဟုတ်ကဲ့ကိုဟုတ်မင်းဒီဆိုင်ထဲမှာလုတ်လုံနေတော့သွားမပြောနဲ့တော့ဟုတ်ကဲ့ကိုရှုပ်ပါတော့ဘာမှမပြောနဲ့နော်မတိညာအကုန်ဆောင်နေလိုက်တော့ဒါကနော်ဟုတ်ပြီဟောကနေခုနငါ KTV သွားမယ်ဆိုရယ်အဲမင်းစိတ်ကိုဆန်းကြည့်ရအဲလိုမဟုတ်ပါဘူးလူကလည်းတကယ်မကြိုက်ဘူးဘာလဲဘာဟာမင်းဟောတယ်မရဘူးနော်ရှားရိုးပြီးလည်းရှောက်ရှောက်ပြောနေငါမပြောလည်းယူနေခါလဲတေးတပတ်ရှိရလို့ဆလာတင်မလိုက်ဟင်ကိုရလည်းနို့ကိုဆိုင်နဲ့ပြစ်တတ်တော့မလားဟာမလုပ်ပါနဲ့ကိုရဲ့အဲ့လိုတော့မကောင်းပါဘူးခလေးကိုနားချိန်နေပါလေပြေးမှာပေါ့မဟုတ်ပါဘူးကိုရလည်းကတိတ်နေလေညတိုင်းတွေ့ရင်တိတ်ကိုမနေနိုင်တော့ဘူးဟင်ကိုင်းအော်အိမ်နာတက်ချင်လို့လားအဲ့ဆိုလေဖုန်းချလိုက်လေဟာတည်ရတယ်ဘာရှုပ်ပြောနော်လေကိုပြောမစမ်းနေရဟိုကွာတိတ်ငယ်ကိုတူတူနေချင်ပြီလို့ပြောတာလေအဲ့တော့တိတ်ငယ်မပြောတတ်ဘူးကိုရကိုတိတ်အိမ်မာလေးလောက်ချာလေးရှိလို့ဒီလားအဲ့ဒါကွာလောက်လိုက်မှာနော်ဖုန်းချလိုက်တော့မယ်တဘောတဘောတဘောဆိုမျိုးတွေဘာမှမသိပဲနဲ့ကိုယ့်ကိုအဖြစ်ပေးခဲ့ရတော့ဒီပါဘာလို့လဲတွေ့ချင်ပါလေဒါပေမဲ့အခုဆိုလို့ရှိရင်ကိုကြီးကလေအိမ်မှာပဲဆီယမ်းမခေါ်တင်နေပြီးတော့နှုတ်အပြင်ပေးထွက်တာမဟုတ်ဘူးအဲ့တော့ဖုန်းဆက်လို့ရတဲ့အချိန်ကျရင်နှုတ်ကဖုန်းဆက်မယ်အပြင်ထွက်လို့ရတယ်ဆိုလို့ရှိရင်လည်းနှုတ်ကလာတွေ့ရမလို့ပါမင်းညမအောင်ကြောက်လို့မလာတော့တာ။ဟုတ်ကဲ့ခင်ဗျာ။ဟိုမင်းညီတယောက်ရောဘာလို့ရှိတာ။ရှိတယ်လေ။အရှင်ခဏကိုပြေးတော့ဘွားငါအရေးကြီးတဲ့ကိစ္စတွေပြောရစီ။အေးခဏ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 ။ဟာညီလေး။အေးဒီမှာမြတ်တေတို့ကမင်းနဲ့အရေးကြီးတဲ့စကားပြောစရာရှိလို့တဲ့။လာပြီပေါ့လာပြီ။အေးအေး။
ညွေတရေးစီကဖုန်းလာနေမြန်လေဟာပါကအဲ့တာတနာဖြစ်နေဆိုတာအခုလိုမျိုးရုံးပရက်တွေဖုန်းပြောနေရတယ်လိုက်ပြီးနှောက်ချက်တာပဲလားပြောပြောတော့ပြောအဲ့ဆိုလဲတကယ်ပဲစိတ်နေပါရဲ့ဒါမှတော့ဖုန်းပြန်ဆက်လို့ကိုကြီးနဲ့တွုံးနေလို့ရှိရင်တော့ညွေကကြိုက်မှာမဟုတ်အေးပါအေးပါနောက်မှပြန်ဆက်ရမယ်နော်အေးပါနော်ဟယ်လိုဟေးတော်တယ်ဦးလားဟုတ်ကဲ့ကိုမင်းဟိုမအိတ်သေးဘူးလားကွာညာကိုဘိုးမမချုပ်ဘူးညာသိပါတယ်မင်းရယ်မင်းကငါစိုးစိုးအိတ်ဖို့အခုကတတိပေးတာတော့ကြာမနဲ့အလုံးနောက်ကြမှာဆိုလို့ဒါပဲဒါရောစိုးစိုးအိတ်ရောဟုတ်ကဲ့ကိုဟုတ်ဟုတ်ဟုတ်မလေးတို့အခုဒီကော်ပြီးတော့ကျွန်တော်ကဒါပြောပြီးလဲဟုကိုကကိုရဲ့ boss ကိုအရမ်းမဲ့ကြောက်တာ။ကြောက်တော့ဘော။ဟုတ်မှာပါ။ကို boss ကလည်းအရမ်းဆိုးတာပဲဒီက။ तू ကတကယ်နဲ့ဆိုးပြီပဲ။အလုံးရှင်ဆိုတာထက်မတော်ရသေးတဲ့ရောက်ခါကြီးကိုကြောက်တာမှာ။ဟာ။ဘာလို့စဉ်းစားနေလဲ။ပါမပေါ့သူ့ကြောင့်စဉ်းစားမိပါလို့ကိုယ်သူ့အနောက်ထူကြောက်ဖို့လိုလို့လားကိုယ်အရင်ကြောက်နေရတယ်ဆိုရင်အဲ့ဒီလောက်ကထွက်လိုက်ပါလားအာအလုပ်ထွက်လို့တော့မဖြစ်ဘူးနုရဲ့သူ့ကြောက်ရတယ်ဆိုမဲ့ကိုုံနဲ့သူ့လောက်အဆင်ပြေတယ်နုရဲ့အလုပ်မထွက်ချင်ဘူးဆိုရင်လည်းနုကိုဘော့စ်နဲ့တွေ့ပြီအာအဲ့ဒါတော့မဖြစ်ဘူးနုရဲ့ဘယ်တော့မှဖြစ်နိုင်ဘူးဘာဖြစ်လို့မဖြစ်ရမှာလဲนูပြောတယ်လို့ပဲ तू อ่ะတကယ်နဲ့ဆိုရင်တော့ရန်လဲတော့လာကြည်อ่ะပြောနေဖုန်းတော့လာပြီဟာဘာလုပ်တာလဲนูရဲ့ဟာဖုန်းပိတ်တာလေนูโฟมาไปถ่ายละเอ๊ะซิสังหาเปล่าเลยบาโฟมมาเลยล่ะจําไม่รู้หรอกก้าวยออะเป็นเนี่ยละแม่น่ะดีเลยอะดีกว่าไม่รู้ผิดอ่ะเนี่ยคุณน่ะก็ตัดอยู่แล้วกูเฉยๆโฟมไปเลยบาผิดละဒီလိုဘောမှာတခါလဲယူနဲ့လွတ်ထားပါလားဒုက္ခဘာလို့လုံးရတယ်ဟာ
他刚刚让我朋友背皮带的耶。哦，巴黎了啊。妈的，谁还在说你嘞？谁在说你？啊，那你说嘞，把咱弄来便秘了，都卡了呗。我妈说谁说了没？你妈又谁说你了？你妈又吃东西要吃贵了？谁还对大风呀？哎。啊，那老王没骗他，故意的来说，不老你们老王骗他呀。我们你呀嘞，把路没得呀嘛嘞，连 boss 都路上面熬命。都怕大度嘞，俺俩外边边没熬过外边边，都没叫嘛不老你那嘛没骗他。哎，这开路多低哎，路标哪路线嘞？先水表里少一米呀嘞。嘿。什么地的，带地的，年前来了俺年过六年，喏，跟你俺们聊聊，你破败比白高呢，白好多嘞，你搞不了人嘞。嘿，俺明年来哩，六点钟。爸妈要家里吧？哦，我爸妈要家里，你跟哪要家里面多差劲了，好了。我不要嘞，我讲俺没啥的毛，你讲你爬路的，哦，都没办法爬嘞，他好低呢。都那么呀，多辛苦嘞！俺爷来 engineer。对，俺爷来 engineer 多少钱？俺都比不了人家，厉害！嘿，俺弟弟哪样不？你白听你讲了。俺弟说啊，有多大吧？咱俩够一桌吧？啊？哪桌？好不嘞，俺爷来 engineer 说，够一老王路路的，省得骗人家不？俺们嘞，没老王，没老王，喏。阿婆，你来没弄嘞？我叫俺刘丽得包围，得拖围，阿咪阿姨。boss， 你要回去？呀，没没得回去，没没得回去。对吧？俺弟弟呢？哎，俺弟弟呢？你要我没要得不？俺表弟都没把对方把路都破破，哪里跟俺弟弟呢？啊，马六来排队吧，没来路。哈？我弟弟呢？你要多接的？我跟你讲，我欧家没包住不了了没？啊，阿罗罗没好吧？我哥欧家你马六对着对着好。把弟弟来给表弟忙。我有带，啊，有带，你不要嘞，都没得表了。听，你看这嘛的，有带那这裤子，爸妈都杀了，没有。哈，对对对对，爸妈啊，去你们西来搞那两个，都帮助呢，天天在一起了。我老妈老管那个月，妈六七千五百万了。还管得管啊？你用俺年年里年不回来，俺你陪住的好点，俺陪住的好点。我老管那做个月了，你妈六就开找妈妈了，喏。刘队长，你把路我变变掉你了嘞，我大包的都是变掉了呢。你问我等这个这可能我爸妈没表白，我留了一点纪念。你可能以后你主要都那么留嘞。我留放那送你妈呗，你妈那张妈妈也留表白的。没有，走，看到没有嘞？对，没表白的是大老妈给我表白，没家人。嗯，没三个大老妈闯来了，俺都得听一遍，出来，我陪你出来的，俺留来着嘛。呀，刘妈 ，Yes 不？小明，我变成猪了吗 ？Yes 不？哎呀，朋友，骗不来，我妹妹也被变么蛋嘞，喏，变么生嘞？哦，你娘家了？别扭的呢，你生你的还不我？嗯，还不我呗？嗯嗯嗯，嘿，哎，这干嘛留着？哎，哪留了？哎，奶奶没得奶，来掉。我没错。喂，阿伯，阿伯老爷，我找到你弟弟了，牛弟弟，我有事说你们老奶。哎。啊，就别了，这边外边喊了，阿伯。哎，嘿，啊，这边外边有对呢不？喏，你表嘛就是对呢，哪来了？阿伯的，别那么重要。哈哈，要没了。哈哈哈！我感觉我这里。啊，知道不？真灵我的爸，我比我的，对啊，阿达，阿达，阿达，只要陪他去了。不要怕，不要怕的。哦哦，那不如骗你啊，我都给你们泄露了。好。
ဟုတ်တယ်ညီမလေးရဲ့မနဲ့ကိုလွမ်းမောင်းနဲ့တိုင်ပြီးရောလေဆရာညီမလေးရှာသိမ်းသွားတယ်ပုံပြန်ခွင့်ပါလေညီမပြန်ပြလိုက်ကျေးဇူးကျေးဇူးရဟဲ့ဟိုနေဖုန်းဆက်ပြီးတော့ဖုန်းနဲ့ပဲတော့ပြန်ဖြတ်တော့ဟာအဲ့ဒါသမီးကြောင်းပါလေအဲ့ဒါငါတို့တောင်းမယ်နော်ဟုတ်ပါတယ်ဒီမှာလေဟယ်လိုဟယ်လိုကုန်းလာလေအဲ့နုပြောကုန်းနုလို့အဲ့ကအင်းကအိမ်ပြန်ပေးမထွက်တော့ပြောလို့လေနိုင်ငံသားပြန်ပေးမလို့ပြောနေနုဒါဆိုဘယ်လိုလုပ်မှာအဲ့ကုန်းနုဒီနေ့ညလာကုန်းပါလားကုန်းမမကုန်းလို့ရှိရင်လေနုနဲ့ကုန်းကတော်တော်ဝေးရတော့นี่ตะเกียบပြောနေတာဟာလို့နူကမနေနိုင်မထိုင်နိုင်လက်ယောက်ျားနောက်လိုက်ရှင်လို့ပြောနေရများထင်တယ်လို့လားဟာအဲ့လိုမထင်ပါဘူးနူကလည်းကိုကရမ်းဝမ်းတလုံးရမ်းအံ့ဝမ်းလုံးလို့ပြောတာပါနူရဲ့အဲ့ဆိုလို့ရှင်လေဒီနေ့ညငါခေါ်ပေးနာအစကိုဦးလာခဲ့မယ်လေကိုရောက်ဖုန်းဆက်လိုက်မယ်နော်ဟုတ်ဟုတ်ဟုတ်အဲ့ဆိုဒါပဲနော်ညီကိုညီတိတ်လဲလိုက်အောင်နော်လားညီမညီရဲ့လေလို့ငါညီကိုလုပ်တာတန်းကြီးခုအကောင်တော့နိုင်တော့မလားမဟုတ်ပါဘူးကိုကြီးရတယ်ဘာမဟုတ်တယ်မဟုတ်အပူရမပြောနဲ့ညီမလေးတော်ပါလေဆိုကမ်းပါဟမ်အလိုလိုက်တော့အမိုက်စော်ပါဟလားနင်းနေသူတို့ရဲ့အိတ်ကိုတက်ဒီကညောင်းမှာဖွက်ထားတယ်เฮ้ยเดี๋ยวรอพี่ดิก็ว่าจะต้องขอโทษได้ป่ะแต่การมาเนี่ยมาลุกได้งาขอให้ไปซ้อไม่อยากขอได้โอเคป่ะโอ้ตัดอยู่ညမအပိုင်ကြံရဲတယ်ဗောဟလားမဟုတ်ပါဘူးကိုကြီးဘာမဟုတ်တာလဲမင်းတို့လက်ပူးလက်ကြည့်မိနေရတာညတော့ဟောရက်ကြဖို့တဲ့ဟောဘာလို့ပါလို့ကိုကြီးဟောသူဘာမှမသိပါဘူးညမလေးရလေလာကူပါသူတို့ညမလေးကြီးလာဟောကိုကြီးအဲ့လိုမလုပ်ပါနဲ့နော်မင်းညူညီမတက်ကိုပြေးတာဟိုညမပြေးတော့ပြေးတာညတလုံးမှာဟာမင်းညူဆိုတာတန်ရတန်ရမရလေဗောကိုကြီးမနေ့ကမှမာရကိုရေးညီမလေးတို့လာလိုက်ခွင့်ပြုပါဟဲ့ငါတို့ကခုမပြနိုင်ဘူးနီးနီးရှင်းပြပါဘယ်လိုအပေါ်ကတော့ဒီအချင်းခေါ်ထုတ်သွားဒီမှာရောမင်းကိုနောက်တစ်ခါငါတွေးလို့ရတာနော်မင်းကခွင့်လို့မှာမဟုတ်ဘူးကြားလားတော်လားခွင့်ခွင့်လို့နီးနီးနီးကိုရီတို့ခေါ်မှာလိုက်လားနီးနီးတော့ခေါ်ပါအာနီးနီးငါစောက်ထားလိုက်တော့နီးခေါ်သွားတော့တော်ဟဲ့ထွက်သွားရောထွက်သွားရောငါတော့တော့လာရင်လက်ပြားရောက်လာပြီတော့ထွက်သွားလိုက်တော့ပြန်လိုက်တော့ငါပေါ်ပြန်တော့လာတော့မသိလိမ့်မယ်တော့ตั้วเลยตัวเนี่ยตั้วเลยล่ะ
啊，没来不？哎，麻烦你们，妈妈来了，先稍等啊。哎，你吃干了没？啊，来就来个来，多来就来一个。没来不可以啊？可以的话，咱一天麻烦你不要不？来。你故意是来哪个？故意弄错在哪点？错啥？哥啊，故意是嘛漏弄了呀不？好点哩。他说，故意风声这边漏看看你嘞，你不是要你的那手机啥？你也故意哩？二嫂子，故意啊，都表他来摘没？你老娘不陪老妈都跑丢了嘛，妈好不？哥，哥，你穿不来个，你会穿皮袄咯？这玩意儿女人，这都乃皮袄么？这管的？阿姐，哥我打定手了，工作稍稍看来的不好了。他是多少？你妈嘞都多变些，妈妈嘞，你妈嘞都对着看妈妈多嘞，都得了危险了，妈妈了吧？你妈嘞都可有办了？你妈嘞耶，你妈嘞都别嘛多些阿弥了，对啦。可以啊嘞，你妈嘞都你阿哥都好准备的。哟，你妈嘞，我们把路背下来的。นี่นี่ขนาดนี้ยังคุยกันเลยไม่ฟังเลยเนี่ยพี่ก็พูดมาไปนะพูดกองนี้พูดมาไปจ้ะเนี่ยบอกไม่เจ้าตัวนี้ถ้าส่วนคุยยังยังมาได้เจ้าตีเนี่ยคุยคุยยังทุกกองนี้เจ้าตีเนี่ยตีดูเลยเจ้าท้าวตีนะกูตึงยังยังไม่พอไอ้โตสิมิวยังยังโตสิงูเลยคุยตัวพ่อท้าว ก็เป็นการทำแบบนี้ก็นี่มีว่าสิ่งนี้คุณเอ็งคิดไม่ดีเนี่ยแต่ว่าคุณต้องมองดูเรื่องปกติคุณต้องการอะไรมีอยู่จังยี่มาลีจังพอดีไปพิลูเลยยี่มาลีอ่ะไปกูตีอยู่ไอ้มีนี่มาลีหูเงี้ยเลยเนี่ยกูอยากดีแทนตัวตัวเองจะหูเป็นตัวเองไอ้หูเป็นตัวเองไอ้ไอ้แล้วมันจะเอาไปดูข้าก่อนข้าได้ทดลองกันตีดูนะคุณเอ็งกูยัง ตัวดูท่าว่าเลยนี่เนี่ยเต้นโตว่าเลยสิ่งนี้ไอ้คนลูกกันเราอาจารย์ตัวผมดูเลยไอ้หนุ่มยานเนี่ยก็ยังดูข่าวเลยมันตีว่าแล้วเนาะมันตีก็ตีแต่เราโม่เออกูเลยตัวดูแล้วส่วนเราจะเชื่อไม่ได้เพราะว่าอย่างที่เราไม่รู้เรื่องเลยเชื่อตัวผมไม่ไปจ้ะจะยัดเส้นยี่ห้อมันตีอ๋อก็ยานเลยไอ้เราเลยไม่ช่วยมันเนี่ยนู่นว่าเลยตัวก็ตัวเท่านี้ว่าเลยพี่อ๋อตัวก็ตัวเล็กแต่มูท่าเด็ดเอ็มมาตาก็อยู่คลิปยาวเลยโซนนี้
အရန်အနေနဲ့ရနီရမ်းမောင်နဲ့နီနီကိုငါအတူချုံပြီးခေါ်လိုက်တာနှစ်ယောက်ပေါင်းပြီလားဟမ်ဘောစီကထွေးတယ်နော်ပေါ့ပါတယ်နီနီရှင်းစရာငါခန်းထဲစပွဲပေါ်မှာညီမလေးဖုန်းရှိတယ်ယူပြီးတော့ပြန်ပြေးလိုက်အဖုန်းကဆရာပဲတိတ်နာလေခုနေလေးဩငါတိတယ်အဲ့ဒါနင်းဟိုငါမတိအောင်တိတ်တိတ်လေးဝင်ပြီးခိုးလာပါတယ်လို့ပြောပြီးတော့ပြေးလိုက်ဟုတ်ကဲ့ဆရာပြီးရင်သူပဲဆက်လက်နားထောင်ဟုတ်ကဲ့အဲပြီးရင်ငါတို့လာပြောဘောစီကထပ်တွင်ပြန်ပြီအရန်ထွင်နေနော်ညဘာလို့ဟိုဘောစီဘာနဲ့ထပ်ထွင်ဦးလဲကျွန်တော်စောင့်ဟဲ့ဟာဘာမှမထွင်တွက်လိုက်သွားလိမ့်ဟုတ်ကဲ့
ကိုကြီးနဲ့ကြံရပါဘူး။အော်အဲ့လိုလိုလည်းမဟုတ်ပါဘူး။ဘော့စ်ခိုင်းနေတာကတို့ကလည်းသိကိုဆိုးနေတာ။မသိပါဘူး။နှုတ်ကကိုကြီးနဲ့တက်လုံးဝေးရတယ်လို့။အဲဆိုရင်အကိုကြီးရဲ့စေနာရောညီမလေးရဲ့နားလေ။နားလေပြီ။ကိုကြီးကညီမလေးကိုတရားဝင်းနေပြီတော့။မဟုတ်ဘူး။မလို့ကိုရလဲညီတို့နှစ်ယောက်ညီဆက်ဖို့တဲ့။ဟိုရငါနဲ့သိညီဆက်ပြည်စင်တာရတယ်။ဟာဟာကိုရလဲခင်းချင်မှဆက်ဆရာကြီးရော။ပြင်အောင်။အကြောင်းပြီးတော့လား။ကိုရငင်းချောပြ။တော့ကြလေငါဆုံးရစိတ်ပြောင်းသွားအောင်။နတ်ဆိုးလည်းပြူလာ။ဘောဇီကပြူလာ။ဟာငါနတ်ဆိုးလည်းပြူလာ။အော်ဘောဇီရတယ်နတ်ဆိုးသမွေမယ်ချစ်နတ်ဆိုး好的嘞，作业，咱那作业也不咋。哎，哎，俺那苏丽吧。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 好。